Okay, good afternoon. Good afternoon, Chair. So have you guys done your lunch? Not No, yet. not yet. Already. Okay. How is your weekend? Anything special? No, Not really. same like usual. Yeah, okay. Okay, so shall we start now? I think I have already checked number 3B1, right? Have I already checked Yes, number B1, right? yes. Okay, so I have to check number 2. Okay. Wait me a minute, no? A second, I mean. Okay, let's start the show. Okay, so we have done number 3, number B, number 1 already done, right? So we have already find out triple structure. So now we have to work on number 2, number B, number 2, no? So underline the use of construct antithesis. So I think I have already explained you this one, right? Yeah, you have Yes. already done, right? Okay, so could you please tell me the construct idea in the text? Could you guys tell me? I think you work in a group, right? So group by group, tell me the answer. Is it okay? We did individually. Chair. Oh, this one individually, okay? So Yes. number B, number 2, would you like to tell me or would you like to type in the chat? So which one you prefer? Or shall we find out here by underlining? Which one you Underline လုပ်မှာချေ underline မဲ့လုပ်လိုက်မယ်နော်အဲ့ဒါပုံမြန်မယ်တင်တယ်ဟုတ်လား ဟုတ် နော် တယ် okay ကျုပ် yeah ပြောပြပါအောင် which one သူက construct idea ဆိုတော့ဒီချက်ရှင်းပြထားသလိုပဲ construct ဖြစ်မှာပေါ့ maybe တခုကif we are talking about happy ဆိုရင် maybe တခုက set အဲ့လိုမျိုး constructing idea တွေပါတယ်ပေါ့ဒီထဲမှာအဲ့တော့ဘယ်လိုဟာတွေက constructing idea တွေဖြစ်မလဲရှာပေးပါအောင် in the first para anything else Machine. first para မှာမရှိဘူးချေ second para fourth okay line 1 2 3 4 the this one search engine can provide you with the Famous and best advice anyone has. okay so how will you relate it အဲ့တော့ even though နဲ့ဆက်ထားတဲ့ဟာကိုပြောရတင်တယ်ဟုတ်လားဘယ်ဟာလေးလဲဘယ်လို constructing idea ဖြစ်မလဲ Can you guys lined up တချို့ annotate လေးတုံးပြီးတော့ lined up လေးလုပ်ပေးပါလား okay the search engine yeah this is the search engine can provide you with the sentence and best advice anyone has ever given yeah and then and this point and which one you construct ဘယ်လိုမျိုး idea link လုပ်လိုက်တာလဲပြောပြပါဦးဘယ်ဟာနဲ့ဘယ်ဟာနဲ့လဲ any idea I'm gonna give you an example no so that it will make you easy to think wait okay for example like Google has been around for little more than a decade but
တွေ့လားအဲ့လိုမျိုးတချို့တော့ even though တို့ but တို့နော်ဒါလေးနဲ့ဆက်ထားတဲ့ဟာတွေဆိုရင်ဒါတချို့တို့က construct idea ဖြစ်မှာပေါ့တစ်ခုနဲ့တစ်ခု differently change လုပ်သွားတာ or ဒါမှမဟုတ်ရှင့် however သုံးပြီးတော့သွားတဲ့ဟာမျိုးလေးဒါဆိုတချို့တော့ construct idea လို့ပြောမှာပေါ့ဥပမာအခုသမီးတို့ဒီမှာ highlight လုပ်ထားတဲ့ဟာဆိုလို့ရှိရင်အဓိပ္ပာယ်ကဘယ်လိုဖြစ်သွားမလဲ तू က and နဲ့ဆက်ထားတာဆိုတော့ additional information ဖြစ်နေတယ် constructing idea ကိုအဓိကမပြအောင် construct idea ဆိုတာက construct idea ဆိုတာမတူညီတဲ့ idea နှစ်ခု link လုပ်ပြီးရေးထားတာလေဟုတ်လားအဲ့တချို့ဒီနေရာမှာ transitional words တွေကိုမတွေ့ရဘူး right transitional words တွေဆိုတာဒီရှေ့မှာသင်ထားတော့က transitional words တွေပါရင်တော့သိတာတယ်ပိုသိတာတယ်ကွာဟုတ်တယ်မလားချေတို့ကဒါ transitional word ကိုကြည့်လိုက်ရင်ပိုသိရတယ်ဒါပေမဲ့ဒီနေရာမှာကြာချေတို့ကဘာနဲ့ရှာလို့ရလဲဆိုရင် even though တို့အဲ့တော့ကချေသင်ထားရလေ even though တို့နောက်ပြီးတော့ but တို့เนาะhowever တို့ဒါလေးနဲ့တွဲပြီးမှချေတို့ရှာရင်အဆင်ပြေတယ် Okay, as a demand solution, Google has been around for a little more than a decade, but it has changed the way we remember forever. See, so this line like little more than a decade, but it has changed. So it is kind of like a construct idea. သူကဒီမှာ simple way နဲ့ပဲရေးထားတာသမီးတို့အဲ့တော့အဲ့တိုင်းပဲ simple way နဲ့ရှာပေးရတယ် It's okay. No, you don't need to think very deeply. Okay, so just figure it out. Like using the constructing idea by using but to however ဒါလေးနဲ့ရှာရရတယ်ဒီထဲမှာသူက transitional word heavy တွေမသုံးပေးထားအောင်လေနော်အဲ့လိုနည်းနည်းပြန်ရှာကြည့်ကြည့်ပါလား construct ဆိုတော့သူကနည်းနည်း different ဖြစ်တဲ့ဟာလေ yes ချဲအဲ့ဆိုအဲ့ third part second paragraph မှာလေအဲ့ဒီ best advice anyone has ever given ရဲ့အနောက်ကနေစပြီး Google is all knowing and therefore divine but the God to whom we address အဲ့ဒီဟာကိုရလာချဲခဏဒီဟာလေးထင်တယ်ဒီဟာလေးပြောနေရတယ်နော် You don't need to go to a shrink anymore. The search engine can provide you with the soundest and the best advice anyone has ever given. Yeah. In fact, there is even a church of Google that believe that Google is all-knowing and therefore divine. But yeah, okay. Okay. အဲ့တော့ဒီနေရာမှာ तू က emphasize လုပ်ပြီး in fact ဆိုပြီးမှရေးပေးထားတယ်။ဒါပေမဲ့အဲ့ရနေမှာဒီဘက် idea ကို but နဲ့တော်ပြီးမှ switch လုပ်သွားတယ်ဟုတ်တယ်မလား။အဲ့ဒါဆိုရင်ချေတို့ကအဲ့ဒါကိုလည်း underline အနေနဲ့ယူလို့ရတယ်။ Yes. အဓိကတော့ဘယ်လိုမျိုးတစ်ခုနဲ့တစ်ခုကိုပြောင်းသွားလဲ idea တစ်ခုနဲ့တစ်ခုဘယ်လိုပြောင်းသွားလဲအဲ့ဒါမျိုးလေးတွေကျွန်တော်ရှာပြီးပြောပေးနိုင်ပိုကောင်းတာပေါ့နော်အဲ့လိုမျိုးကဲနည်းနည်းပြန်လုပ်ကြည့်ပြန် check လုပ်ကြည့်ပါဦးဒီချက်တိုင်းကုန်ဖြတ်ထားလိုက်မယ်နော်နောက်တစ်ခါတော့ပြန်ရှာတာပေါ့သမီးဘက်ကလည်းဖြတ်လိုက်ပါလားဟုတ်ကဲ့ကျန်တဲ့ကလေးတွေရောရလားမသိနော်နိုရာတို့သမီးတို့မိကပါအာယုသေးမိကပါ
အဓိကဒီချက်တို့က the words attack idea ကိုကြည့်ရမှာเนาะတစ်ခု mention လုပ်တယ်နောက်တစ်ခုက negatively or ဒါမှမဟုတ်differently ဖော်ပြတဲ့ဟာကိုဒီချက်တို့ကရှာပေးရမှာဟုတ်တယ်เนาะ ဒီချက် file နဲ့ကဘယ်လိုဖြေရလဲ online ကပဲဖြေရမှာလားဟိုသွားဖြေရတာ final online ပဲထင်တယ်လေတမျိုး online သမားတွေကတော့ online ပါပဲ ဟုတ် but I'm not sure เนาะအရင်တော့မသိကြဘူးသူက system ကပြောင်းနေတာဆိုအကြောင်းလုံးနည်းနည်း confirm လုပ်ရမယ်ထင်တယ်ပြန်လာပြီးတော့အကြောင်းမှာဖြေဖို့တော့အခက်အခဲမရှိဘူးမလားကဲလို့အကြောင်းခေါ်ရင်လည်းအခက်အခဲရှိလားလာဖို့သွားဖို့ သမီးကတော့ သမီးရ final ရှိတယ် ပြီးမှသွားဖို့စီစဉ်ထားတယ် โอเคအဲ့ဆိုရင်အဲ့ဒီကြားထဲမှာတော့မလာဖြစ်လာဘူးပေါ့ပြောချင်တာ ဟုတ် online ကအပူစင်ပြရပေါ့ဟုတ်တယ်ကျန်တဲ့ကလေးတွေရော ချစ်သွားဖို့ကတော့မသေးကြတော့ဘူးလိုက်ဖို့မဲ့သူကတိတ်မရှိဘူးဖေတို့က ဒီ လည်း ချက် ရုံး တော့ သွား online ပဲ ဆို လို့ တော့ ဖြစ်မှာပါညာ online ပဲတော့ဖြစ်မှာပါဒါပေမဲ့ယူတို့နောက်ပိုင်းတန်းနေတော့လည်း heavy ရလေသိရမှာနောက်ပိုင်းတန်းနေတော့တမီးတို့အဲ့လို campus ပဲအဆင်ပြေနေတယ်နော် online လည်းမရှိဘူးဆိုတော့ campus ပဲသွားရမှာ campus မှာပဲလုပ်ရမှာဆိုတော့ဒီဟာတော့ online ရှိအောင်ပါပါ Okay so shall we check now I think Yeah. we can check now right okay so who would like to underline your idea one by one is better နော်ဘယ်သူရင်စကြလဲ သမီးစလိုက်မယ်ချစ် yeah please yeah even though we can say that it is all knowing but actually it makes us annoyed or disappointed so yeah of course so here we can see that two different idea เนาะဒီနေရာမှာတော့ဒီချက်တို့က
all knowing နဲ့ပြောထားရယ်နော် believe that Google is all knowing and therefore divine လို့သုံးထားရယ် but the God to whom we address ကတော့ fan out of a fight လို့သူကပြန်သုံးထားပြန်ရော yeah အဲ့တော့တချို့ကဒီနေရာလေးမှာဟုတ်တယ် different idea ကိုပြရတယ် okay နောက်တစ်ယောက်တော့ပြောပြပါအောင်ဘယ်ပိုင်းလေးဖြစ်မလဲ next one next one နောက်တစ်ယောက်တော့ line up လုပ်ပေးပါအောင် yes correct အတီချေခုနပြောတဲ့ဟာလေးလည်းကြံသေးရနော်အပေါ်ဟာလေးလည်းတယောက်တားပေးပါအောင် Google has been around for a little more than a decade but it has changed the way we remember forever right အဲ့ဒါလေးကိုလည်း line up လုပ်ပေးပါအောင် okay no one underline what I say what I'm saying မယ် line up လည်းလုပ်ပါအောင် no အဲ့တော့ဒီနေရာမှာကျတော့ကျွန်တော်က idea နှစ်ခုကိုပြန်တွေ့မှာပေါ့ဒီမှာလဲနော် has been a little more than a decade နဲ့ but remember forever လေးနဲ့နော်ဒီကနေဒီထိကဒါလည်း different idea ဟုတ်တယ်ဒီဟာလည်းဟုတ်တယ်နော် yeah correct အဲ့တော့နှစ်ခုတော့ရပြီသုံးခုရပြီအဲနောက်ပေါ်ပါရှိအောင်မယ် yes correctly now Google has helped me grow mentally even though I'm much less fit physically yes correct အဲ့မှာလည်း different idea ကိုတွေ့မယ်အဲ့ဒီစာပိုက်ကိုပဲ the whole ခြုံကြည့်လိုက်ရင်အဲ့မှာတစ်ခုထပ်ရှိသေးတယ် can you find it out the word two words နှစ်ခုရှိသေးတယ် no it is not different right either at work or at home ကသူကနှစ်ခုfor ဒီရောနှစ်ခုလုံးပြောပြရလေဒါက construct idea လို့သုံးနေအောင်အဲ့တစ်ခုလုံး the whole paragraph ကိုချုပ်ပြီးကြည့်လိုက်အဲ့မှာစလုံးနှလုံးရှိသေးတယ် can you အမှန်တော့ဒီချက်လက် तू ကတော့ mention ပေးထားတာစလုံးနှလုံးကိုတော့ mention ပေးထားတယ်ဒါပေမဲ့တကယ်တမ်းကျတော့နော်ဒီချက်တို့ဒီနောက်ဆုံးပိုက်က conclude လုပ်ထားတာကချက်တို့က search engine မရှိဘဲနဲ့မနေနိုင်ဘူးဆိုတဲ့ဟာကိုပဲဒီမှာ highlight လုပ်ထားတာဟုတ်တယ်မလား right နော်အဲ့တော့ constructing idea လို့ပြောဖို့ကတော့အမှန်တိုင်းပြောရင်တော့သူကဒီမှာ words နှစ်ခုပေးထားတယ်သူက miserable နဲ့ happily နဲ့ words အနေနဲ့ကြည့်ရင်တော့ yes သူက constructing ဖြစ်တယ် construct ဖြစ်တယ် idea miserable ဆိုတဲ့ word နဲ့ happily ဆိုတဲ့ word နဲ့ဟုတ်တယ်ဒါပေမဲ့ idea ကိုကြည့်လိုက်မယ်ဆိုရင်တော့ Cheryl က search engine ကိုအမြဲတမ်းအတွက် googling လုပ်နေဖြစ်တယ်ဆိုတာကိုပြောချင်တာဟုတ်တယ် words အနေနဲ့ကြည့်မယ်ဆိုရင်တော့ construct ဖြစ်တယ်ဒီနှလုံးကmiserable and happily right the whole paragraph အနေနဲ့ခြုံကြည့်မယ်ဆိုရင်ဒါပေမဲ့idea အနေနဲ့ဆိုရင်တော့အရင် different မဖြစ်ဘူးအဲ့တော့ yeah it's up to you if you don't want to highlight or if you don't want to it's okay no if you want to or if you don't want to it's okay but you got this point right အရေးကြီးတာဒီ idea constructing ကိုတော့သိဖို့လိုတယ်ဟုတ်လားဒီဟာလေးတော့ရမယ်တင်တယ်ဒါလေ is it okay Yes, sure. Yes. yeah okay so now is it okay right can I move to the next part by the Yes, way sure. I have a yeah so this is a one point เนาะဒါတစ်ခုနောက်တစ်ခုကလေတချို့အပေါ်မှာလောက်ထားတဲ့ဟာအပေါ်မှာဆိုတာဒီဟာလေးတချို့ဒါလေးပြန်ဖြတ်ပေးပါအောင် yeah okay အဲ့တော့ဒီဟာလေးကိုနားမလဲတာရှိလားတချို့ဒါပြန်ရှင်းပေးဖို့လိုမယ်ထင်တယ်လိုလားရယ် we have already done this one before we have done with the speech bob တချို့ bob တွေထည့်ခဲ့ရဟုတ်တယ်ဒါပေမဲ့ဟိုဘက်တန်းကလေးတွေကထည့်တာထည့်နားမလဲဆိုလို့တချို့ဒါရှင်းပေးခဲ့တယ်သူတို့ရောနားထောင်ကြလားမသိဘူးဒီဟာလေး Oh, this one is on page number 19 and 20 workbook 19 and 20
shit. Shall we? ပြန်ဝင်လာလို့ရမလားခဏ Yeah, လောက် it's ထွက်ပြီး okay. ပြန်ဝင်လာမယ် Teacher sama တိတ် mala. ကြာ Sama mala. မကြောက်ချက်ချင်းပြန်ဝင်လာ Oh, okay. So this is the conversation noted from the I think the plate in another play ho wa yoshin shi teacher jiro ji bu da ma chi me twa yi Alice in the Wonderworld la Wonderland la you know Alice in the Wonderland တင်တယ်ကြည့်ဘူးလားအယုတ်ရှင် Alice in the Wonderland တကယ်မကြည့်ဘူးလားခဏလေးကပတ်သက်ရှာလို့ဝေး ကြည့်ဘူးပဲ ဟုတ်လေဒီချက်ကကြည့်တော့ကြည့်ဘူးမယ်ဒီချက်အဲ့လိုကားရဆိုရင်ရမ်းကြိုက်တယ်လို့ဆိုတော့အဲတိတ်မမတ်မိဖြစ်မယ်wait yeah Alice in the Wonderland ohဒီလိုကြည့်ဘူးမှာပါဒီကားလေးခဏလေး ကြည့်ဘူးလေရှင့်ကြည့်ဘူး ဟဲ့လေဟိုဟာမော့အကားလေးလေ ခေါင်းကအသေးပုံရှိလေးနဲ့အဲ့ဒီကောင် ဟဲ့လေဒီကားလေးဆိုရင်သိမှာပါတေချာမမတ်မိတော့ရုပ်ရှင်ကားတွေကရောနေတော့ဒီဟာလေးလေဒီကားလေးလေကြည့်ဘူးမဲ့ထင်တယ်နော်တချို့ကလေးတွေyeah this is a conversation from that one yeah အဲ့အခုတချို့ဒီ conversation လေးอ่ะအဲ့ရုပ်ရှင်တွေကဟုတ်တယ်နော်အဲ့ရုပ်ရှင်တွေကပေါ့အဲ့ play တွေကဟုတ်တယ်အဲ့မှာ tragedy and treadle wait yeah dam treadle dam နဲ့ tragedy နဲ့လာလို့ပါတယ်နှစ်ယောက်သူတို့က brothers တွေဟုတ်တယ်နော်အဲ့တော့ဒီနေရာမှာသူ့ရဲ့ story highlight လေးတစ်ချက်အရင်ပြောပြမယ်ပြီးတချို့တို့ဘာလို့ဒီ verb တွေသုံးလဲဆိုတော့ပြန်ရှင်းပေးမယ်နော်အဲ့ကျတော့ speech verb တွေကတော့ yeah of course there are so many speech verb right but we have to choose the correct one based on their tones right based on their tones or based on their emotions နော်အဲ့တော့ကျတော့ tones တွေ emotions တွေပေါ်မှာမူတည်ပြီးမှကျတော့ speech verb တွေကိုထည့်ရတာဟုတ်တယ်ဥပမာဆိုပါစို့if my how do we call it my voice is a little bit high I mean my tone is a little bit high ဒီချက် tones ကမြင့်လာရင်ချဲအဲ့ဒါဘာဖြစ်နေလဲ angry angry right so အကယ်လို့ဒီချက် tones ကအရန် low ဖြစ်သွားရင်ဒါ sad လို့ပြောတယ်ဒါ for example ပေါ့နောက်ကျတော့ pacing နေပြီးရင်နောက်ပြီးတော့ဗာလဲအဲ့ဒါဘယ်ဆိုပြန်မမေးနေအဲ့ဒါဘယ်လိုခေါ်ရလဲမသိဘူး pitch မဟုတ်ပါဘူး anyway အဲ့တော့ထားပါတော့အဲ့တော့ကျတော့ emotions and you know tones ပေါ်မှာမူတည်မှကျတော့ဒီဟာတွေကိုကျတော့ရွေးချယ်ပြီးထည့်ရတာဟုတ်တယ်မလားအဲ့တော့ဒီနေရာမှာကျတော့ story လေးကဘူးလဲဆိုတော့ तू ကသူကဗာလဲမှန်ချက်လား maybe something ပေါ့မှန်လို့ဟာမျိုးရှိမှာပေါ့နော်အဲ့ဒါ तू တော့ထိလိုက်လို့ရှိရင် तू က Wonderland လို့ခေါ်တဲ့အခြား miserable place ကို तू ရောက်သွားတယ်ကွာအဲ့နေရာမှာကျတော့ထူးဆန်းတဲ့အရာတွေနဲ့ပြည့်နေရပေါ့ကွာဆိုတော့အဲ့ဒီကဒီ scenes လေးကကြတော့ तू ကအဲ့ဒီဝင်တဲ့အခါမှာသူနဲ့အတူတူအခုနပြောတဲ့ brothers နှစ်ယောက်နဲ့သူတွေ့ရပေါ့တွေ့ပြီးအခါမှာသူကဘသူ့ကိုသွားတွေ့လဲဆိုတော့ဒီထဲမှာ the red king snoring ကိုသွားတွေ့ရ red king ကိုတွေ့ရဟုတ်တယ်။နောက်အဲ့မှာ red king ကဘာဖြစ်နေရလဲဆိုလို့ရှိရင်ဒီ dam grass ပေါ်မှာသူကအပုံလိုက်လေးပေါ့ကွာလဲနေရအဓိကတော့သူကဘာလဲဆိုတော့အရက်တောက်ထားတာပေါ့ဘယင်ကအရက်တောက်ပြီးမှဟုတ်ဘယ်လိုပြောမလဲလဲဘယ်လိုပြောမလဲအိပ်ပျော်ပြီးတော့ဒီဟိုပါပေါ့ဟောက်နေတဲ့ဥစ္စာဟုတ်တယ်နော်အဲ့မှာကောင်မလေးကရောက်သွားတဲ့အခါမှာကောင်မလေးကပြောတာအဲ့ဒီနှစ်ယောက်နဲ့သူကအဲ့ဘယင်းကိုကြည့်မှာသူကအဲ့မှာ conversation လုပ်တာပေါ့ဒါပေမဲ့အဲ့နှစ်ယောက်ကသူ့ပြောချင်တာကဘာလဲဆိုသူတို့၃ယောက်လုံးက real မှာမရှိဘူး no they all are dreaming they all are in the dream of the king เนาะဒီဘယင်းရဲ့ဒီဟိုမှာပေါ့ဘယ်လိုပြောရမလဲဆိုရင်ဘယင်းလို့ပဲပြောလိုက်မယ်နော် the red king ရဲ့ဒီဘယ်လိုပြောရမလဲဆိုရင်အိမ်မက်ထဲမှာရှိနေတာသူကတကယ် reality မှာမရှိဘူးဒီချက်ပြောတဲ့ဘောပေါက်လားမသိသူပြောချင်တာဘယင်းကြီးကအိမ်မက်ကနိုးပြီဆိုတော့သူတို့၃ယောက်လုံးကလည်းကွယ်ပြောက်သွားမှာ Alice ကိုလည်းသူကပြောတယ်အဲ့တိုင်းပဲ Alice ပေါ့နော်နင်း
ငါတို့တွေကဒီထဲမှာတကယ်မရှိနေငါတို့ real တွေမဟုတ်ဘူးလို့ပြောတယ်ကောင်မလေးအဲ့ဒါလုံးဝလက်မခံအောင်ငါ real မဟုတ်ရင်ငါဘယ်နေရာသွားရမှာလဲ something like that ဟုတ်လားဘာမှရှိမှာလဲဆိုတော့ကောင်မလေးကလည်းအဆုံးထိဒါကိုလက်မခံအောင် तू က real ဖြစ်တယ်လို့ပဲ तू ကထင်တယ်ဒါပေမဲ့အဲ့ brothers နဲ့Alice brothers နဲ့ရောက်လုံးကလည်းသူ့ကိုပြောတယ်မဟုတ်ဘူးငါတို့ကဘယင်းအိမ်မက်ထဲက sort of things တွေငါတို့ကဘယင်းအိမ်မက်ထဲက create ဘယ်လိုပြောမလဲဇက်ကောင်လေးဟုတ်တယ်ပေါ့ကွာတဘောကအဲ့တော့ဘယင်းအိမ်မက်ကနိုးလာပြီဆိုတာ ਨੇ သူတို့တွေကပြက်ကွယ်သွားမယ်ဆိုတာကိုသူတို့က highlight လုပ်တယ်ဒါပေမဲ့အဲ့ဒါကို Alice ကလုံးဝလက်မခံအဲ့ conversation လေးကိုဒီမှာထည့်ထားတာဟုတ်တယ် Okay အဲ့တော့ဒီမှာ for example ပေါ့ are there any အဲ့မှာ commonly ဝင်သွားပြီပေါ့ထားပါတော့เนาะအခုနကပြောတဲ့သူတို့သွားရင်းနဲ့ဒီမှာအဲ့ Wonderland ကိုရောက်တဲ့အခါမှာ commonly ဘက်ကစပြောတာက are there any lions or tigers about here she blend timidly အဲ့တော့ဒီနေရာမှာကျွန်တော်ဘယ်လိုမျိုးသုံးလို့ရမလဲ based on that နော်ဟာ तू ကဒီထဲကိုရောက်သွားတဲ့အခါမှာသူ့အတွက်ကအကုန်လုံးအရာရာတိုင်းကတင့်စရာဖြစ်တယ်နောက်ပြီးတော့ तू နည်းနည်းစိုးရိမ်တာလည်းရှိမယ် or ဒါမှမဟုတ်လည်း तू သိကျင်တာလည်းဖြစ်မယ်ပေါ့နော် are there any lions or tigers about here ဆိုတော့အဲ့ဒါ तू ကသိကျင်လို့မရပေါ့လေဟုတ်တယ်မလားဒီထဲမှာ tigers တွေ lions တွေရောရှိသလားပေါ့အဲ့တော့ကျွန်တော်ဒီနေရာလေးမှာဘယ်လိုမျိုးပြောလို့ရလဲ simple သုံးလိုက်လို့ရတယ်ဒါ is kind of like question ဆိုတော့ဗာသုံးလိုက်လဲအဲ့တော့ you guys muted Arthur လို့ဖြေတာရှင် ပြရလဲဒီ utter ထည့်ထားတယ် yeah it's okay ဒါမို့လဲ question ဖြစ်တဲ့ကြောင့်မို့ ask ထည့်လို့ရတယ် question ထည့်လို့ရတယ် inquiry ထည့်လို့ရတယ်ဒါဒီချက်တော့အများကြီးထည့်လို့ရတယ်ဟုတ်တယ်မလားဒီထဲမှာအဓိကတော့ is kind of like question ပဲလေ a question ပဲအဲ့ဒါဆို ask ထည့်လည်းရသေးတယ် right okay then now to reply ပြန်တာ Trader D ရဲ့ reply ပြန်တာပါလဲဆိုရင် is only the red king snoring နော်အဲ့တော့ဒီညမှာကျွန်တော်က snoring ဖြစ်နေတာက red king ပဲရှိတယ်ပေါ့ဆိုပြီးမှအခုနအပေါ်မှာ ask or ask နဲ့မေးထားဆိုရင် Trader D ကဒါပဲဖြစ်မှာသူရဲ့ answer ရတယ် reply ရတယ် responded ရတယ်ဟုတ်တယ်မလားဒါအပေါ်ကဟာအောက်မှာသူ reply ပြန်တာဖြစ်တဲ့ကြောင့်အဲ့ဒီတခုခုအဆင့်တရားထည့်လိုက်လို့ရတယ်เนาะအဲ့တော့ဒီချက်ပြောပြီးသား the right answer ဆိုတာကမရှိဘူးဒါပေမဲ့right answer ဆိုတာမရှိဘူးဆိုတာပြောချင်တာကတလုံးတည်းရလို့တော့မရှိဘူး maybe it can be vary เนาะ depending on your thoughts ပေါ့ဒါပေမဲ့ဒီချက်တော့ tones တွေနဲ့ emotion နဲ့ဘယ်လိုပုံစံနဲ့မေးလဲဆိုတော့သိရအောင်ပေါ့တချို့ကရ mocking လုပ်ပြီးမေးရလားတချို့ကရ yell လုပ်တာလား something like that ပေါ့ဒါလေးတို့ချိုးသိရမယ် okay anyway ဒီနေရာမှာထိရတော့ဘာမှမပါသေးဘူးဘာ tones မှမပါသေးဘူးဟဲ့လားကောင်မလေးမေးတယ် then he reply or he answer ပေါ့ဟုတ်လား no and then next one come and look at him the brothers now come and look at him the brother blend and they each took one of their Alice's hands and led her up to where the king was sleeping. So သူတို့နှစ်ယောက်လုံးကကောင်မလေးကိုဘယ်ကိုခေါ်သွားလဲဆိုရင်ဒီဘီ snoring ဖြစ်နေတဲ့နေရာကိုသူတို့ခေါ်သွားတယ်။နော်အဲ့တော့သူတို့ဒီမှာပြောတဲ့ပထမဆုံးစကားကဘာလဲဆိုရင် come and look at him. So the brothers ကဘာလုပ်တာလဲ Alice ကို come and look at him. အဲ့ tones လေးကိုစဉ်းစားကြည့်ပေါ့ come and look at him ကဲကောင်းတော့ကြည့်ကြမယ်ဒါဘယင်းအိတ်နေရလားတော့ကြည့်ကြစို့ပေါ့လေ။အဲ့တော့ဒီနေရာမှာဒါပါဖြစ်မယ် the brothers called the brothers told ရတယ်နောက်ကဘာရှိအောင်လဲ shouted လို့ဖြေတာတမီးတို့ ဒီနေရာမှာကျတော့ဒီကျတော့ shouted ကြီးရောshouted ဆိုတာတဲ့ဒီနေရာမှာကျတော့ invited လေးပြောင်းထည့်လေးရတယ်နော်ဒီချက် answer ကဒီမှာ suggested တောင်းထားတယ်နော် answer ကြီးရတယ်ဒါပေမဲ့ကျတော့ invited လည်းတောင်းလို့ရတယ်ကောင်မလေးတို့က invite လုပ်တာပေါ့လေဒါကငါတို့တော့ကြည့်ကြစို့ပေါ့နော်shouted ကတော့ဒီနေရာမှာနည်းနည်း tones က high pitch လို့ပြောအဲ့ဒါပြောတာလေဗာလဲတို့တွေပြောတာ high pitch high pitch နဲ့တော့ရင်တော့ of course high pitch ကိုခေါင်းထဲကမထွက်ဘူး high pitch နဲ့တော့ရင်တော့ of course teacher တို့က shouted သုံးမယ် shouted ကအောက်မှာလည်းထပ်သုံးရမှာဆိုတော့ဒီနေရာမှာ invited or maybe suggested သုံးလိုက်လို့ရတယ် or told လည်းရတယ် they just told ပေါ့ဟုတ်တယ်မလား is it okay and then yes and isn't he a lovely sight ဒါက Trader D ဒါက तू ကသူ့ရဲ့ idea ကို तू ပြောလိုက်တဲ့ဟာကို accept လုပ်စေချင်တာမျိုးပေါ့ဘယင်းရွတ်ကြည့်အောင်ပေါ့နော်ချစ်စရာကောင်းမနေဘူးလားပေါ့နော် isn't he lovely sight ဘာလို့ तू အဲ့လိုပြောရလဲဆိုတော့အောက်မှာ तू edit ထပ်လုပ်ပေးထားမယ်ဒါပေမဲ့ဒီနေရာမှာတော့ तू Trader D ကပြောတာက isn't he a lovely sight ဆိုဒီမှာ question mark လည်းတွေ့ရဲဆိုတော့ဘာသုံးချင်လဲဒီမှာ is up to you နော်
ကြည့်ပါအောင်ပေါ့ဘရင်ကြီးကိုပေါ့ချစ်စရာကောင်းနေလားဘလို့ဖြစ်နေလဲပေါ့နော်အဲ့ဒီနေရာမှာ isn't he a lovely sight ဆိုဒီမှာဗာထည့်မလဲကြိုက်တာထည့် ask ask ထည့်မယ် okay then နောက်ကဗာထည့်လို့ရအောင်လဲ does it ask ပဲလား okay yeah it's okay ask for whisper တုံးလဲရတော့ရတယ်ဒါတချို့ကဘာမှတေချာဒီ action ကိုမမြင်ဘဲနဲ့ဒီတိုင်းပြောတာဆိုတော့ရတယ် whisper တုံးလို့ရတယ် ask တုံးလို့ရတယ် told တုံးလို့ရတယ်အပေါ်မှာ told ဆိုတော့အောက်မှာ ask ထည့်လိုက်ပေါ့နော် okay အဲ့တော့ဒီမှာ ask ပဲထည့်လိုက်မယ်နော်ရှင်းအောင်လို့ isn't he a lovely sight so ask turned down right and then Alice couldn't say honestly that he was no he had a tall red nightcap on it means that he had some wine or maybe alcohol with the tussle and he was lying crumpled up into a sort of untidy heap it means that အရင်မူးပြီးတော့သူအပုံလိုက်လေးလဲပြီးကြပြီးအိပ်ပျော်နေအောင်ပြောချင်တာနော်အဲ့အရာလေးကို snoring လောက်ဆိုတော့ तू ကမူးပြီးတော့ခုနပြောသလိုပေါ့အိမ်မောကြပြီးတော့ तू ကဟောက်နေတာပေါ့လေအဲ့ဒါကို तू အနောက်မှာ edit ထပ်လုပ်တာ fit to the snore his head off လို့ဆိုပြီးမှ Trodden ကဘာလုပ်တာလဲဒီချက်ခုနပြောသလိုပဲသူထပ်ပြီးတော့ဒီဘရင်ရဲ့ပုံစံကိုကြည့်ပြီးတော့ဒါသူပြောနေတာနော်သူတယောက်တည်းကပဲပြောနေတာနော်ဟာသူ့ကြည့်ပါ isn't he a lovely sight fits to snore his head off ဆိုပြီးမှ Trodden ကဘာလုပ်တာလဲit's up to you နော်ကြိုက်တာထည့်လို့ရတယ်စဉ်းစားရေးပြောကြည့်ကြည့်သူကအပေါ်မှာပြောတယ်ဘရင်ကြီးတွေ့ရဘရင်ရဲ့ပုံစံတွေ့ရတယ်ဟဲ့သူ့ပုံစံချစ်စရာကောင်းမနေဘူးလားဘာလို့လဲဆိုတော့သူကအမှန်တော့ဒီမှာနောက်မှာ mention မိထားတာက Alice ကအဲ့ချိန်မှာဘာမှ responded မလုပ်ဘူးဟုတ်တယ်နော်ဘာမှမပြောဘူးဒါပေမဲ့သူထပ်ပြောတယ်ဘရင်ကြီးရဲ့ပုံစံကိုကြည့်ပြီးတော့သူကဘရင်ကြီးကခုနပြောသလိုပေါ့နော်အပုံလိုက်လေးလဲပြီးတော့ဟောက်နေတာဆိုတော့ fit to the snore his head off ဆိုပြီးမှပြောထားတယ်အဲ့တော့ဒီညမှာ Trodden ကဘာလုပ်တာလဲဘရင်ကြီးရဲ့ပုံစံနဲ့ပတ်သက်ပြီးတော့ which part describeရှင် which part which part လောက်တာအပေါ်မှာ which part တော့ရင်တော့မရဘူးရှယ်ဒီညမှာဟုတ်တယ် which part အပေါ်မှာမတုံးနိုင်တော့အောက်မှာပြန်မတုံးနိုင်ပေါ့အပေါ်မှာမတုံးနိုင်တော့ပြန်တုံးလို့ရတယ်ဒါသူထပ်ပြောနေတာသူတယောက်တည်းကပဲထပ်ပြောနေတာဟုတ်တယ်ထပ်ပြောတယ်ဆိုရင်စကားပါတယ်ဆိုတော့ edit လည်းထပ်တုံးလို့ရတာပဲဒါမှမဟုတ်လည်း commented လည်းတုံးလို့ရပဲဘယင်ရဲ့ပုံစံကြည့်သူ comment ပေးနေတာပေါ့ဒါဟုတ်တယ်မလား or ဒါမှမဟုတ်လို့ရှိရင်သူကထပ်ပြီးတော့ information ထပ်ထည့်ပေးရဘယင်ရဲ့ပုံစံကချစ်စရာကောင်းတယ်မထင်ဘူးလားဆိုတာကဘာကြောင့်လဲဆိုတော့ဒါကြောင့်ဆိုတဲ့ပုံစံပဲနောက်မှထပ်ပြီးမှ information ပေးရလဲဟုတ်တယ်အဲ့တော့တမျိုးက whisper တုံးလဲရတယ် edit တုံးလို့ရတယ် or ခုနကပြောရပါလေcommented လည်းတောင်းလို့ရတာပဲ right เนาะ okay then next one အဲ့မှာအခုမှထပ်ပြီးတော့ Alice က refer လုပ်မှာပါလဲဆိုရင်ဘရင်ရဲ့ပုံစံနဲ့ပတ်သက်လို့သူက refer မလုပ်ဘူးသူလောက်တာပါလဲဆိုရင် I'm afraid he will catch cold with lying on the damp grass เนาะအဲ့တော့ damp grass ပေါ်မှာလှဲနေတဲ့အတွက်ကြောင့်ဘရင်ကြီးတော့ဖျားတော့မှာပဲပေါ့เนาะအဖျားမရောမှာပဲ catch a cold ဆိုတဲ့ဟာကို Alice ကပြောတာ who was a very thoughtful little girl အဲ့တော့ဒီနေရာမှာကျွန်တော်ဗာထည့်ကြအောင်အဲ့ဒါကကျတော့ Alice ဘက်ကပြော Alice ကပြောတဲ့ဟာပေါ့အဲ့ဒါကျတော့ဘယ်လိုပြောလို့ရမလဲသမီးတို့ဗာထည့်ကြလဲ claim လို့ထည့်တာ claim လို့ထည့်ထားတယ် okay နောက်ကောဗာထည့်ထားသေးလဲ any different idea commented yeah commented ရတယ်သူလဲဒါဘယင်ကိုကြည့်ပြီးတော့ तू ကဟိုဗာလဲ comment ပေးရပဲလေဟာဘယင်ကတော့ဖျားတော့မှာပဲဟုတ်တယ်မလား okay then နောက်ကောဗာရှိသေးလဲ responded respond ကကြအပေါ်တရားကိုပြောတဲ့ဟာကို तू အောက်ကပြန်ပြီးမှ reply ထပ်ထည့်တဲ့ဟာမျိုးဟုတ်တယ်အဲ့ဒါဆို respond ထည့်ဒီညမှာ responded ကတိတ်အဆင်မပြေဘူး commented တောင်းလို့ရတယ်နောက်ပြီးတော့ claim ကကြတော့တခုခုအခိုင်အမာပြောတာဆိုရင်ဒီနေရာမှာ claim ထက်အခုနပြောဟိုဗာလဲသမီးပြောတာဗာလဲ commented တောင်းလို့ရတယ်နောက်ပြီးရင် told လွယ်လေးပဲ told တောင်းလိုက်လေးရတယ်နော်အဲ့လိုမျိုးနည်းနည်း simple ဖြစ်တဲ့ဟာတောင်းလိုက်ရတယ်ချ remark ဆိုရယ် remark လေးရတယ် remark လေးရတယ်ဒါ तू ကမှတ်ချက်ကောက်ချက်ချလိုက်တယ်ဒီဘယင်းပုံစံကြည့်ပြီးပါเนาะ remark လုပ်ပြီးပြောတာရတယ် okay then how about number 7ကဲအဲ့မှာ तू ကဒီမှာဒါ Alice ကအပေါ်မှာပြောတာဘယင်းကြီးကိုကြည့်ပြီးပါเนาะနောက်အောက်မှာ तू ကထပ်ထည့်ပြောတယ် he is dreaming now နဲ့အဲ့ဒါဘသူကထပ်ပြောတာဆို tragedy ကထပ်ပြောတာကောင်မလေးအပေါ်မှာပြောတာ hey အေးတော့မှာပဲဆိုတဲ့ဟာရဲ့အနောက်မှာထပ်ပြီးတော့ tragedy ကထပ်ပြောပြတာ
he is dreaming now နဲ့အဲ့တော့ဒီနေရာမှာသမီးတို့ဗာထည့်ထားလဲ reply yeah kind of like reply အပေါ်မှာကောင်မလေးပြောတဲ့ဟာရဲ့အနောက်ကသူဆက်ပြီးလိုက်တာဖြစ်တဲ့အကြောင်း reply ထည့်လို့ရတယ်နောက်ပြီး reported ထည့်လို့ရတယ်ဟုတ်တယ်မလား or explain ထည့်လို့ရတယ်အခြေအနေတစ်ခုဒါရှင်းပြရလဲဖြစ်နိုင်တာပဲဟုတ်တယ်မလား he is dreaming now ဆိုပြီးထပ်ပြီးပြောပြတာဖြစ်တဲ့အတွက်ကြောင့်မလို့ခြေတို့က he's reported ထည့်လို့ရတယ်အခုနပြောရဲ explain ထည့်လို့ရတယ်เนาะကြိုက်တာထည့်ပေါ့ okay အဲ့တော့အနောက်မှာထပ်ပြီးမေးရနော် what do you think he's dreaming about သူဘာတွေးနေ about dreaming လုပ်နေလို့ထင်လဲဘာထင်လဲပေါ့เนาะဘာ dreaming ဘာအကြောင်းလုပ်နေလို့ထင်လဲပေါ့အဲ့မှာ Alice ကဘာထပ်ပြောလဲဆိုတော့ nobody can guess that ဘယ်သူမှဒါ guess မလုပ်နိုင်ဘူးပေါ့လေเนาะ okay အဲ့တော့ဒီညမှာချေတို့ Alice ကဘာဖြစ်မလဲအဲ့မှာကျတော့ responded ရတယ် or reply or answer or whatever ပေါ့เนาะအဲ့မှာကြိုက်တာထည့်လိုက်เนาะအဲ့တော့တေချာတကူကသူဘယ်သူမှ can guess လုပ်လို့မရအောင်ဆိုရင်မှာ Alice က reply လုပ်တာပေါ့ okay okay so အဲ့မှာ तू ကထပ်တွန့်ကွန်နေပေါ့ကွယ်ထပ်ကွန်လိုက်တယ်သူကလည်း tragedy ကထပ်ကွန်တယ် what about you လဲဟုတ်ပြီ nobody can guess တဲ့လူတွေအကုန်လုံးတော့ guess မလုပ်နိုင်ဆိုရင်မင်းရောပေါ့ what about you မင်းရောပေါ့အဲ့တော့အဲ့ဒါ tragedy ကထပ်မေးရအဲ့မှာ तू အနောက်မှာ तू လုပ်တဲ့အမူအရာပါတယ်เนาะ clamping his hand triumphantly ဆိုတော့အတိတ်ပဲအနောက်ကဟာနဲ့အရှေ့ကဟာနဲ့ဆက်ပြီးတော့ပြောကြည့်ပါဦးသူရဲ့အမူအရာဘယ်လိုဖြစ်နေလဲ what about you what about you အဲ့ဒီနေရာမှာသူ့ရဲ့ actions ကဘယ်လိုမျိုးဖြစ်နေလဲဒါဆိုရင်မင်းရောပေါ့ကွာသူ့ကိုထပ်ပြီးတော့အထွန်းတက်တာပေါ့လေအထွန်းတက်ပြီးတော့ပြောတာပေါ့ညကြိုက်တာထဲနော်တမီးအရန် heavy မတွေးလဲရတယ်ပေါ့ပေါ့ပပပဲတွေးပြောလဲရတယ်ချေတို့တီးပြီးသားစလုံးတွေထဲရပဲသူများရ guess လုပ်နိုင်ဒါဆိုရင်မင်းရောပေါ့ complaint တက်တယ် complaint ပုံစံမျိုးလည်းဖြစ်တာပဲဟုတ်တယ်မလား explain လည်းပြောလို့ရတာပဲ right နော် explain ပြောလို့ရတယ် or ဒီချေတို့ခုနကပြောရပါလေ explain ရမယ်နောက်ပါပြောရကြလေ or complain ရမယ်အဲ့ဒါမလားဒါ तू ကထပ်ပြီးအထွန်းတက်ပြီးမေးရပေါ့ကွာဟုတ်ဘူးလားနော်အဲ့တော့ तू ထပ်ပြီးထပ်ပြောသေးရကြည့်အောင် and if he left off dreaming about you where do you supposed to be အဲ့တော့အကယ်လို့ပေါ့နော် if he let off dreaming about you where do you suppose to be တဲ့အဲ့တော့ဘာပြောချင်တာလဲဒီဟာလေးကိုဘယ်လိုနားလဲလဲအဲ့မှာစတာဇလန်အဲ့မှာအနောက်ကကျွန်တော်တောက်လျှောက်နည်းနည်းလေးနည်းနည်း heavy လာ tone လေးရနည်းနည်းနောက်ပိုင်းမှာမြင့်လာလိမ့်မယ်အဲ့ဒီနေရာမှာ तू ကပြောချင်တာကအကယ်လို့ဘယင်ကြီးရတဲ့ဘာပြောရလဲနည်းနည်းတယောက်လောက်ဘာသာပြန်ပြီးပါအဲ့ဒါဘယ်လိုနားလဲလေ if he let off dreaming about you where do you suppose to be တဲ့အကယ်၍ဘယင်ကြီးကနင့်ကိုအိမ်မက်မှတ်နေတယ်ဆိုရင်တဲ့နင်ကဘယ်နေရာမှာရှိနေမှာလဲဟုတ်လားအဲ့လိုထင်လားကျန်တဲ့ကလေးတွေရောဟုတ်လား you can ရန်တော့ရောင်ရွှေနော်ဟုတ်တယ်အကယ်လို့ဘယင်းရနင့်အကြောင်းကိုအိမ်မက်မက်နေရဆိုခဲ့ရနေဘယ်နားမှာဘယ်မှာရှိနေမယ်လို့ထင်လဲပေါ့အဲ့တော့ကောင်မလေးကပြောတယ်ဒီမှာပဲပေါ့တဲ့तू ကဒီမှာပဲပေါ့လို့ तू ကပြောတယ်နော်အဲ့တော့မဟုတ်ဘူးမဟုတ်ဘူး sorry let off dreaming about you ဆိုတာအိမ်မက်ကနေပါဟုတ်တယ်နေ့အကြောင်းအမက်နေဒါပေမဲ့အကယ်လို့အိမ်မက်ကနေနိုးလာမယ်ဆိုရင်နော် तू အိမ်မက်ကနေနိုးလာခဲ့မယ်ဆိုရင်နေဘယ်မှာရှိနေမယ်လို့ထင်လဲပေါ့အဲ့တော့ပဲသူကအိမ်မက်ကနိုးပေါ့ तू ထင်တာကတော့ဗာလဲဆိုဒီမှာပဲရှိမှာပေါ့ဘယ်လိုသွားမှာလဲပေါ့ तू ကအဲ့တော့ Alice ကထပ်ပြီးတော့ဗာလုပ်တာလဲအဲ့စကားကို Alice ကအနောက်ကထပ်ပြီးဗာထပ်ပြောရလဲပတ်ကနေပြန်ပြောတာကွာတီချာတို့တုံးထားတယ်ပတ်ကနေပြန်ပြောရဲဟာ retorted retorted တုံးထားတယ်ဟုတ်တယ်မလားပတ်ကနေသူကပြန်ပြောတာဘယ်လိုသွားမှာလဲပေါ့ဘယ်ရင်နိုးလာလဲငါဘယ်သွားမှာလဲဒီမှာပဲရှိနေမှာပေါ့တချစ်ချင်းပတ်ကနေနဲ့ပြန်ပြောတာပေါ့ပြန်စော်တာပေါ့လေအဲ့တော့မှာထပ်ပြီး tragedy ကစိတ်ဆိုးလာပြီနော်အဲ့မှာ tragedy က not you တဲ့လာပြီ you'd be nowhere why you only because you are only a sort of thing in his dream now contemptuously နဲ့တုံးထားပြီးရ not you တဲ့အဲ့မှာပြောထားပြီအဲ့ဒါဘာပြောရလဲ you be nowhere တဲ့ဘယ်မှနေရှိမှာမဟုတ်ပဲနေပျောက်သွားမှာလို့ပြောချင်တာ you are already gone လို့ပြောတာအကယ်၍ဘယင်းကနိုးလာမယ်ဆိုနေဘယ်မှရှိတော့မှာမဟုတ်ဘူးလို့သူတို့က highlighted လုပ်တာကွာဘာလို့ဆိုတော့သူတို့ကအခုနပြောသူတို့ပေါ့ဘယင်းရဲ့ dreaming ထဲမှာရှိနေတဲ့ sort of things လို့သူကရှင်းပြကောင်မလေးတကယ် real မှာမဟုတ်ဘူးကောင်မလေးရ you know အဲ့ဒီနေရာမှာကျတော့ not you tragedy ကဒီနားမှာဘာဖြစ်မလဲ
strategy ကဘယ်လိုပြန်ပြောမလဲဒီလားသမီးတို့တုံးထားတဲ့စကားလုံးတုံးပေးလို့ရတယ် အဲ့မှာ whisper လို့ဖြေတာ whisper လို့ဆိုတာထက်ဒီညမှာသူတို့ကတယော်တဲ့ဘက်ကိုနည်းနည်းလေးပူသွားမယ်ကွာသိလား whisper လုပ်ပြီးတော့ကောင်မလေးကိုနားလေးကပ်ပြီးဟေးဆိုပြန်ပြောတာတော့မဟုတ်ဘူးအဲ့ဒီညမှာ chair တို့ဘယ်လိုမျိုးပြောလို့ရမလဲနည်းနည်းပြန်စဉ်းစားကြည့်အောင် whisper တုံးထားဆိုရင်ဘယ်လို change လုပ်ကြရင်ကောင်းမလဲကောင်မလေးတို့ကွာကောင်မလေးပြန်ပြောရမလားသူပြန်ပြောတဲ့ကောင်မတော့ကောင်မလေးရွယ်ပြီးပြောဘယ်မှမရှိမှာမဟုတ်ဘူးပျောက်သွားမှာလို့ပြောချင်တာ because you are only a sort of things in his dream လို့ပြောမှာကွာအဲ့တော့ဒီနားလေးမှာကျွန်တော်ဗာထင်ကောင်းတယ်အခုနရှေ့မှာတုံးထားတဲ့စကားလုံးတွေထဲကတစ်လုံးလုံးတုံးရတယ် express express explain လဲရမယ် express လို့တုံးမလား express ဆိုတာထက် explain တုံးရပိုကောင်းမယ်တယ်လေနော်ဒါမှမဟုတ် claim တုံးလို့ရတယ်သူတို့ကအခိုင်အမာကိုပြောတာနင်ဒီမှာရှိမှာမဟုတ်ဘူးဆိုပြီး claim တုံးလိုက်လဲရတယ်ဒါမှမဟုတ် sneer တုံးလဲရတယ် sneer ကတော့ရွက်ဆောင်ပြီးပြောတာပေါ့လေနော်သူ့ကိုဘယ်ပြောမလဲရွက်တက်ပြောတာ sneer တုံးလို့ရတယ်အဲ့လိုမှမဟုတ်ရင်လည်း claim လုပ်ပြီးပြောတာပေါ့မဟုတ်ဘူးနင်ဒီမှာရှိမှာမဟုတ်ဘူးဆိုတာမျိုး claim လုပ်တယ်လည်းပြောလို့ရတယ် explain လည်းတုံးလို့ရတယ်ချက်ရှင်းပြတာလည်းပြနိုင်တယ်နော်အဲ့တော့ကြိုက်တာအဆင်ပြေတာလေးတုံးလိုက်လို့ရတယ်ဒီလား whisper တော့တိတ်မဆိုင်နေဘူးလေဟုတ်တယ်မလား whisper တော့whisper ကျတော့နည်းနည်းလေးစကားပြောပေါ့တယ်ဘာလို့ဆိုဒီမှာ comment နဲ့သူနဲ့ argument ဖြစ်နေတာဟုတ်နော် argue ဖြစ်နေတဲ့အခါကျတော့နည်းနည်း argue ပေါ့အောင်ရေးရပိုကောင်းမယ်ထင်လို့လေနော်အဲ့တော့နောက်တစ်ခုဆက်သွားရအောင် if that their king was to wake plan you could go out bong just like a candle တဲ့လားအဲ့တော့ဒီမှာ trader ကပါထပ်ပြောတယ်အမှန် trader ကတစ်ခါထပ်ဖြစ်ရဲသူအောက်ကနောက်ခါ trader ကထပ်ပြောတယ်ဘာပြောလဲဆိုလို့ရှိရင်တကယ်လို့ဘယင်းတာနိုးလာခင်းမယ်ဆိုရင်နင်က candle လိုပဲ bong ဖြစ်သွားမှာတော့ကပျောက်ကွယ်သွားမှာ candle လိုပဲပျောက်ကွယ်သွားမယ်ပေါ့အဲ့ဒါက trader ကထပ်ပြီးတော့ဘာလုပ်တာလဲ insisted လို့ဖြေတာ ဒီနေရာမှာ insist ဒီနေရာမှာအပေါ်ကတယောက်ပြောတဲ့ဟာအောက်မှာသူထပ်ပြီးတော့ comment ထပ်လိုက်နေတာပေါ့ဘယ်လိုပြောမလဲထပ်ပြီးတော့သူက information ထပ်ထည့်နေတာပေါ့သူအပေါ်ကဟာအောက်ကကောင် agree ထပ်လုပ်တဲ့သဘောပါပဲ edit လည်းတောင်းလို့ရတယ်ဟုတ်တယ်အဲ့တော့အပေါ်ကပြောတဲ့ဟာအောက်ကကောင်ထပ်ပြောတာဟုတ်တယ်နေကအကဲလို့ဘယင်းနိုးလာခဲ့နေကဘာဖြစ်သွားမှာလဲ candle လိုပဲပျောက်သွားမှာဆိုပြီးတော့ညီကိုနှစ်ယောက်အတိုင်ဖောက်ညီနေတာပေါ့တဘောကတော့တယောက်ပြီးတယောက်ပြောတာဟုတ်တယ်မလားနော် okay ရမလား Okay, then next one, I shouldn't. Alice blend. Now, error dinyama, Alice got tabby, error Alice got tabby. Besides, if I'm only a sort of thing in history, where are you? And I should like to know it. How be as we naga to a sort of things, to a dreaming them machine is when you know our Wale Paula. Nga how the nga machine them for nga machine was subazu, no? As you know also, Namata like a error dima, I shouldn't so my young Alice Capalum. ဟိုငကောင်ကအတန်ရိုက်ပြီးပြောတယ်။ तू ကအဲ့ဒါကိုထပ်ပြောပဲ။ဘာဆက်ပြောမလဲ။ Yeah, asserted တုံးလို့ရတာပေါ့။ Yes, correct. Asserted တုံးလို့ရတယ်နော်။အဲ့တော့ asserted तू ကထပ်လုပ်တယ်။ငါဟိုမဖြစ်ဘူး။ငါသားဒီနေရာမှာမရှိတော့ဆိုနင်တို့ကဘယ်ရောက်နေမှာလဲဆိုတာမျိုးသူတို့ကထပ်ပြီး What are you? I should like to know နင်တို့ကဘာလဲပေါ့။မပေါက်လာပြီနော်။မိုက်ကြီးခွဲကုန်ပြီ။ Okay နောက်တစ်ခါအဲ့မှာဟိုငကောင်ကလက်ကျွတ်သွားပြီခုနကောင်ကလည်းဒီရှင်းနေရှုပ်နေပေါ့အမကြီးရဆိုပြီးတော့အောက်မှာထပ်ပြောတယ်တစ်တူလား whatever နော်တစ်တူလား Traderdam ကအဲ့တော့ဗာပြောမလဲ Traderdam ကအဲ့မှာဗာဖြစ်မလဲဒီနားမှာနောက်ဆုံးမှာစကလုံးလေးရှိရ so loud ဆိုတာလေးရှိရ see အဲ့တော့ဒုတိယဒီစာကြောင်းမှာ16မှာ so loud ရှိရဆိုရင်ဒီအပေါ်ကဟာသူဘယ်လိုပုံစံပြောထားမလဲYeah, Traderdam ကဒီ ditto ဆိုတဲ့ဟာ whispering လုပ်ပြီးပြောမလားဘယ်လိုပြောမယ်ထင်လဲအောက်မှာ loud လို့တောင်းထားပေးရဟုတ်တယ်မလား He blended so loud that Ellen couldn't have saying ပြောရဲဆိုတော့ဒီအပေါ်မှာဒီ ditto ကို Traderdam ကဘယ်လိုမျိုးပြောမလဲအရင်ဆုံးတမီးတို့ဘာထည့်တာလဲပြောပြအောင် 14 ကိုဘာထည့်တာလဲ responded snap လို့ဖြေတာ
share snap ရတယ်လေ of course yes ရတယ်လေအဲ့ဒီနားမှာ snap ထည့်ထားတယ်ဆိုရင်ဒုတိယ strategy ကဘာလုပ်မှာလဲအဲ့ဥစ္စာ तू ပြောတဲ့ဟာကိုပဲအနောက်မှာထပ်ပြီး तू က like ပြောထားတာ ditto ဆိုပြီး like ပြောတာအဲ့တော့ strategy နေရာမှာကျွန်တော်ဗာထည့်လို့ရလဲ repeated ရတယ်အပေါ်က तू ပြောတဲ့ဟာအောက်က repeated လုပ်ထားတာရသေးတယ် is okay နောက်အဲ့ဟာတွေကိုသူတို့ကဘယ်လိုပုံစံနဲ့ပြောရလဲ so this so loud လို့တောင်းထားတယ်အဲ့တော့ဒီနေရာမှာဘယ်လိုပြောမယ်ထင်လဲ shouted yeah of course yeah shouted this so loud အဲ့လိုအော်ပြီးပြောတာပထမတစ်ယောက်ကတူပြောတယ်နောက်တစ်ယောက်က copy လုပ်တယ်နောက် repeated လုပ်တယ်အဲ့ပြောတဲ့အတန်တွေကလည်းဘယ်လိုပုံစံနဲ့ပြောရလဲဆိုရင် he shouted this so loud that right so Alice couldn't help saying Shh, you will be waking him I'm afraid if you make so much noise เนาะအဲ့တို့အဲ့လိုမျိုးစုနေပြီးရင်တော့နိုးတော့မှာပဲလို့ဟိုကထပ်ပြီးတော့ Alice ကပြောတယ် right ဟုတ်လားအဲ့တော့ဒီနေရာမှာကျွန်တော် shouted ထည့်လိုက်ပြီเนาะ right ဟုတ်တယ်เนาะနောက်ပြီးတော့ well it's no use you're talking about waking him နေရကွာဘယင်ကြီးရဲ့အိမ်မထဲက sort of thing ပါဆိုမှပဲနေအခုပြောနေဟာဘယင်ကဘယ်လိုကြားမှာလဲပေါ့အဲ့လိုမျိုးသူက highlight လုပ်ချင်တာအဲ့ဒီနေရာမှာ well it's no use you're talking about waking him နေရအခုပြောနေတဲ့အကြောင်းအရာဘာမှအသုံးမဝင်ဘာမှဘယင်ကြီးကိုလည်းဘာမှ waking ဖြစ်စရာမလိုဘူးပေါ့နော်သူအဲ့လိုပြောချင်တာဟုတ်တယ်အဲ့တော့ blunt traderdom အဲ့မှာ traderdom ကထပ်ပြီးပါလို့တာလဲ when you are only one of the things in his brain you know very well you are not real နေရလုံးဝ real မဟုတ်ဘူးလို့ထပ်ပြီး traderdom လို့ကဘာဖြစ်တာလဲ explain yeah explain လုပ်တာလားဒီနေရာမှာနည်းနည်း explain လုပ်တာဖြစ်မလား is that to you နော် explain သုံးလိုက်ရတယ် explain သုံးလိုက်ရတယ် explain လည်းဖြစ်နိုင်တာပဲသူတို့ထပ်ပြီးတော့ရှင်းပြရဟုတ်မှာပေါ့နော်အဲ့တော့ well it's no use you're talking about waking him နေအခုဘယင်းလိုရမယ်လို့ပြောနေတဲ့ဟာလည်းဒါအသုံးဝင်ပေါ့ကွာဘာလို့လဲဆိုတော့ဘယင်းကြီးကငါတို့တွေကဘယင်းအိမ်မထဲမှာရှိရတဲ့အတွက်ကြောင့်မလို့ now you know very well you are not real နေရ real မဟုတ်ဘူးထပ်ပြောတာအဲ့မှာထပ်ပြီးတော့အမကြီးကထပ်ရှင်းသေးရ begin to cry ငိုတော့မယ်ဒီမှာကြည့် I'm real ဆိုပြီးတော့ Alice ကထပ်ပါပြောရလေအဲ့တော့မှအဲ့ဒါခုနပြောတဲ့စကားလုံးသုံးလို့ရတယ်အဲ့နာမှာ तू ထပ်ပြီးအမာကန်ထပ်ပြောနေရ तू အမှပြောနေရပါပြောနေရတယ်မရဘူး तू က real ပဲနောက်မလျှော့တော့ repeated repeated တော့မဟုတ်သေးဘူးလေ तू ကအဲ့လိုမျိုး तू ကပြောနေ not real ဆို no I'm real ဆို तू လည်းဘာလုပ်ညာလဲ insist လုပ်တာ express ဘာလဲ express လား express တောင်းတာလားရတယ် express တုံးလို့ရတယ်ဒါပေမဲ့ဒီနေ့မှာသူကလည်းခုခံပြီးအမာခံပြောနေရအောင်လေအမာခံပြန်ပြီးခွန်းတုတ်ပြန်နေရဆိုတော့ insist တုံးရင်တော့ပိုကောင်းတာပေါ့ဘာလို့ဆိုတော့အနောက်မှာ तू က and begin to cry လို့တောင်းတာအချင်းမှာ express လည်းရတယ် express ကလည်း तू ဘယ်သူဆိုတော့ तू ထပ်ပြီး express လုပ်နေတာဖြစ်တဲ့အတွက်ရတယ်နော် express တုံးလို့ရတယ်ဒါမှမဟုတ် insist လုပ်နေတာအပေါ်ကပြောသမျှတွေ तू အောက်ကနေပြီးမှအမာခံ insist ကောင်းမှနေတော့မယ်ပေါ့နော် she's real ပဲလုပ်နေတာOkay, then you will make yourself a bit realer by crying and ထပ်ပြီးဟိုလည်းထပ်ပြီးနေတယ်ဗျာ။ဘာထပ်ပြောလဲဆိုတော့နင်ငိုလဲနေဘာမှမထူဘူးလေနော် tragedy ကပြောရဲ there's nothing to cry about တယ်ဘာမှငိုနေစရာအကြောင်းမရှိဘူးလေ။နော် you will make yourself a bit realer by crying ဆိုတော့ငိုနေလဲနေအစ်စ်ဖြစ်လာမှာမဟုတ်ဘူးပေါ့ကွာ။နော်အဲ့ဒါကိုပြောချင်တာအဲ့တော့ tragedy ကထပ်ပါလို့တောင်းတယ် pointed out pointed out yes correct နော် pointed out လုပ်တယ်နောက်ပြီးတော့ explain လည်းလုပ်တယ်ဒါ explain လည်းဖြစ်နိုင်တာပဲထပ်ပြောပြတာလည်းဟုတ်နိုင်တာပဲเนาะ okay အဲ့တော့ pointed out ရတယ် okay the last one ကဲရောက်ပါပြီ if I wasn't real ထပ်ပြီးဟိုအမကြီးထပ်ပြောတယ်ဟုတ်ပြီအဲ့ဆိုငါ real မဟုတ်ဘူးဆိုလို့ရှိရင်ငါအဲ့ဆိုငိုလည်းငိုနိုင်မှာမဟုတ်ဘူးလေသူကထပ်ပြောတယ် if I wasn't real I shouldn't be able to cry နော်ဒါပေမဲ့ तू ငိုနိုင်မှာမဟုတ်ဘူးဆိုပြီးတော့ तू ငိုတော့လည်းရည်ရတယ်နော် half laughing through her tears တဲ့နော် it all seems so ridiculous ဆိုတော့တကယ် real မဟုတ်နေတော့ तू ငိုလို့ရနေလားမရနေဘူးနော် तू tears တော့ဖြစ်တယ်ဒါပေမဲ့ laughing ဖြစ်နေရ half laughing ဖြစ်နေတယ်ဒီညမှာကျတို့ဗာထည့်လို့ရမယ်နောက်ဆုံးမှာ तू ထပ်ပြီးတော့ဗာလုပ်နေသေးရလဲ reason ရှာလည်းပြောလို့ရတယ် stated သုံးလို့ရတယ်နော်နောက်ဗာသုံးလို့ရသေးလဲအများကြီးသုံးလို့ရပါတယ် complain လည်းတောင်းလို့ရတယ် edit တောင်းလို့ရတယ်ဟုတ်တယ်မလားထပ်ပြီး complain တက်နေရလေအထွန်းတက်နေရလေဒါဟုတ်တယ်မလားနောက်ဆုံးအထိကိုသူကအထွန်းတက်လို့မကောင်းတော့အဲ့တော့ complain တောင်းလို့ရတယ် stated တောင်းလို့ရတယ် reason တောင်းလို့ရတယ်နော်ဟုတ်တယ်မလားအဲ့တော့ချိုးဒီညမှာသမီးတို့အဆင်ပြေတဲ့ကဲအားဆိုရင်ဒီလောက်ဆိုတော့ရမယ်တင်တယ်ဘာလို့ချိုး stated verb ကို differently ထည့်တယ်ဆိုတာကို is it okay ဟုတ်
Okay, so let's continue เนาะအဲ့ဒါဒီဘက်ကိုပြန်ဆက်သွားလိုက်တာပေါ့ Okay အဲ့တော့ဒီဟာကျတော့ဒီချေတို့ကဘာအကြောင်းပြောနေရလဲဆိုတော့ I think we have already done number 2, right? So we need to talk about informal and conversational language. So I think I have already explained, you know, if we talk about like conversational language, we also need to think formal and informal, right? The conversational language, if you are talking to the elders, like teachers, or maybe your father, mother, someone else, so you have to use the formal language, right? If you guys are talking to your friends, so you might use the informal one, no? So informal means just informal. You can use like EDM, slang, whatever. So it's kind of like informal. Now, so okay, so could you please tell me informal and conversational language? အဲ့တော့ဒီချက်ဒီနေရာမှာတော့ဒီလိုပဲခွဲလိုက်မှာကွာ formal and informal ပဲခွဲပေးလိုက်မယ်။နော် conversational language ထဲမှာပါပြီးသားဆိုတော့မျိုးရှားတာရှုပ်တယ်လို့နော်။အဲ့တော့ informal နဲ့ formal ပဲရှာပေးလိုက်ဒီချက်ကို။ informal ပဲရှာပေးလိုက်ဒီက formal မရှာနဲ့တော့ Maybe you guys might see some of the idioms နော်ဟုတ်တယ်မလား idioms လေးပါမယ်ထင်တယ်။ Yeah အဲ့ဒါလေးလိုက်ရှာပေးလိုက်။ဘာရှာထားပေးလဲ box လောက်ထားတာ Just Google it or hit Google. hit Google Yeah, hit Google, just Google, yeah, correct မှန်တယ် just Google လို့ hit Google လို့ဆိုတာကဟုတ်တယ်နောက်ကောဘာရှိအောင်လဲ Anything else? Just Googling. ဟုတ်တယ်လေ just Google လေးက repeating တွေအများကြီးပါလေရပြီလေတစ်လုံးပြောရင်ရပြီလေပါနောက်ထပ်ဟောပြောရလေ Yeah, hit Google, just Google, and then what else? No, just Google it, and then hit Google, and what else? နောက်ကောဘာရှိအောင်လဲသုံးထားတဲ့စကလုံးနဲ့ all knowing ဆိုရင်ရောဟို informal လို့ဖြစ်လာ all knowing က formal ပဲလေ all knowing ကကျွန်တော်သုံးနေကြတာပဲလေဟုတ်ဘူးလား all knowing mean like know everything, right? နောက်ကောဘာရှိအောင်လဲ idioms တွေကလည်း informal လို့မြင်ချင် idioms တွေလား ဟုတ် Yeah, informal ဘောသမီးရဲ့ idioms တွေရဲ့ကျွန်တော်ရဲ့ဒီဟိုမှာဘယ်တော့မှထည့်မတော့ phrasal verb to idioms တို့ကကျွန်တော် academic writing မှာမတော့ကျလို့ဒီချက်ပြောထားတာလေ I do not တော့မှ I don't လို့ရေးလို့မရအောင် contract သုံးလို့မရအောင် phrasal verb တွေသုံးလို့မရအောင် academic writing မှာကဒါက informal မလို့သူထည့်သုံးတာလား is a block, right? ဟုတ်တယ်မလား ဟုတ် အဲ့တော့ဒီညမှာကျွန်တော်ချက်ရှိရဲ့ idioms တွေသုံးထားရှိရဲ့ဘာတွေဖြစ်မလဲ taken the fan out of a fight. Yes, correct. Taken the fan out of the fight. Okay, then Everything under the sun. everything under the sun. Yes, correct. ဒီမှာလဲအဲ့ဒါလေး line up လုပ်ချင်လို့ ဒုတိယစာပိုက်ကsecond line ပါပဲ Yes, correct. Now everything under the sunကဟုတ်တယ် Yeah. And one more left. Only one more left. And one left. What is it? So what does it mean? Like the fan out of a fight. Yeah, အဓိပ္ပာယ်ကဘယ်လိုမျိုးပြောချင်တာလဲသိလား idioms အနေနဲ့သုံးထားတယ်အဲ့ဒါကိုဘယ်လိုမျိုးအဓိပ္ပာယ်ကောက်လို့ရအောင်လဲချေလို့ It's showing annoying or like dissatisfactions or maybe disappointment, no? So it's kind of like showing disappointment, dissatisfaction,
or maybe annoying something annoying feeling ပေါ့เนาะဒါကိုသူပြချင်တာဟုတ်တယ်နောက်တစ်ခုရှိသေးတယ်နောက်ဆုံးတစ်ခုပဲကျန်တော့တယ်ဘယ်ဟာဖြစ်နိုင်လဲ being right on a bluff Yes correct being right on a bluff mean that it's very risky ကိုပြောချင်တာ now something or someone is in a risky position ကိုသုံးတာเนาะအဲ့တော့ဒီလိုမျိုးလေးသုံးထားတာဆိုတော့ကျွန်တော်ဒါတွေက idioms အနေနဲ့သုံးထားတယ်เนาะ that you cannot see in the academic writing เนาะ or maybe formal writing เนาะအဲ့တော့ formal writing မှာကျွန်တော်ဒါတွေထည့်သုံးလို့မရပါဘူးเนาะ okay အဲ့ဆိုရင်တော့ရမယ်ထင်တယ်ဒီနေ့အတွက်ကိုဆိုတာဒီအထိကိုအဆင်ပြေမယ်ထင်တယ် ဟုတ်ပြီချ ဒီ ေ နေ့အတွက်ဆိုလို့ရန်နေချင်းခုံးပြောနေတယ်ထင်တယ် okay then next one okay အဲ့တော့ now we are going to talk about should I skip this one it's all about that topic now so let me skip this one ဒါက title နဲ့ပတ်သက်လို့ကိုယ့်ရဲ့ option လေးတွေပြောပြီး share ပေးရမှာ number 4ကတော့ title ကိုဘယ်လိုထင်လဲလို့ opening sentence ကိုဘယ်လိုထင်လဲသူရဲ့ effort က strong ဖြစ်တယ်လို့ထင်လားsomething like that but you guys need to give your reason so I'm gonna skip that one เนาะ number 4ကိုပေးလိုက်ပြီเนาะ check okay now we're gonna work on 4 I think I have already asked you to write out the 5 positive aspect and 5 negative aspect have we already not yet we have ချေ we have already done right did Yes. I listen to you I mean like you guys already share about your answer for number 4 yes already oh ဟိုဘက်ဒီဘက်ခွဲပြီးတော့ပြောခိုင်းလိုက်ပြီထင်တယ်เนาะ ဟုတ်တယ်ချေ เนาะ yeah okay okay then what else နောက်ကပါကြအောင်လဲเนาะဒီမှာတစ်ခါလေးကြည့်လိုက်တာပေါ့ Okay, so now we are going to talk about argumentative structure and support. Now, so I think you better need to read this one. After that, we can discuss it. No? So let's read it.
Okay, shall we? Okay, so what do you think about it? Can you guys tell me? What do you notice from this one? The activity 4C တဲ့နော် 4C တဲ့ activity 4C ဆိုဒီကောင်အတွက်နော်အဲ့တော့ article မဲ့ okay so before that နော် whatever သူကသူပါ 4C အတွက်ပဲဖြစ်ဖြစ်ပေါ့လေထားပါတော့ argumentative structure and suppose ကိုဒီမှာသူ explain လုပ်ပေးထားတယ် so can you guys tell me what do you notice from this one? Argumentative writing. negative points တွေကိုအရင် show off လုပ်ပြီးတော့မှ positive ကိုနောက်မှထည့်ရေးရ okay ဒါကဒီမှာတချို့တွေ့ရတာက 7B မှာတွေ့ရတဲ့ပုံစံကို dimension ပေးထားတာဟုတ်တယ်လေ right ဟုတ်လား 7B ဆိုတာကအပေါ်မှာကျွန်တော်ခုနဖတ်ခဲ့တဲ့ဟာကိုပြောထားတာ highlight လုပ်ပေးထားတာပေါ့နော် in test 7B there's the same numbers of points for and against a Google အဲ့တော့ကျွန်တော်ကတကယ်တမ်းကျတော့ same numbers of points လို့ပြောပေးထားတယ်ဟုတ်လားအဲ့တော့ဒီချက်ဒီနေရာမှာဒီဟာကိုဒီချက်မယူဒီချက်ဟာနဲ့ပဲဒီချက်ရှင်းပေးမယ် argumentative ကိုဒီချက်ကိုရေးတဲ့အခါမှာသူ့ရဲ့tips တွေရှိရပေါ့လေအဲ့ဒါကိုဒီချက်တို့ကအဓိကကြည့်မယ်ဒါပေမဲ့ဒီနေရာမှာ point out တစ်ခုလုပ်လို့ရတာတမီတို့ကဘာရှိလဲဆိုလို့ရှိရင် notice that not the fact there is at least some attempt to present the opposite view in the test makes the reader more disposed to accept the writer personal opinion if no mention had been made of the ဒီပိုင်းလေးဘယ်လိုမျိုးနားလဲလဲချက်လောက်ပြောပြပါဦးဘယ်လိုထင်လဲပေါ့ before I give you my tips เนาะဒီချက်ပြောတဲ့ဟာကိုမလုပ်ခင်လေးမှာဒီဟာကိုရင်ကြည့်ပါဦးဒီမှာသူ mention ပေးထားတဲ့ဟာလေးပါလေးရှိတယ်ဒီလိုဘာကြောင့်ဒီနေရာမှာရည်ရွယ်ချက်ဒီလိုမျိုး positive negative နှစ်ခုလုံးကိုဒီမှာ mention ပေးထားတယ်လို့ထင်တယ်ဒီချက်ပထမနေ့ကလည်းလေးပြပြပူတယ်ဒီလိုနည်းနည်းမှတ်ရအောင် Bias မဖြစ်အောင် yeah bias မဖြစ်အောင်လို့เนาะဥမာဆိုပါစို့ဒီချက်တော့ဘယ်တော့မှဆို author ဖြစ်တဲ့အတွက်ကြောင့်မို့ဥမာဆိုပါစို့ကဘောလုံး fan အနေနဲ့ပြောမယ်เนาะဘောလုံး fan အနေနဲ့ပြောမယ်ဒီချက် Man U fan ပေါ့လေထားပါတော့เนาะဒီချက်မှာ favorite part ကyeah ဒီချက် favorite part 7 က ရက်မင်းရှုံးမှာထားပါတော့လေဒီချက်အခုနောက်ပိုင်းမကြည့်အောင်ဒါပေမဲ့ကြိုက်တာမှယူရန်ကြိုက်တာ crazy ပေါ့ okay အဲ့တော့ဒီမှာဒီချက်တို့ပြန်ပြောမယ်ဆိုချက် Man U ပေါ့ Man U sided ဖြစ်တယ်အဲ့တော့ဒီချက်ရေးနေရတော့ဒီချက်ဘောလုံးအပွဲအကြောင်းသုံးသက်ပြီးရေးရကွာအာကြီးနဲ့ Man U နဲ့ပေါ့ကွာသုံးသက်ပြီးရေးရပဲဒါပေမဲ့ဘယ်လိုပဲမဆိုကွာဒီချက်ရဲ့ဒီချက်ကတော့ bias မပါအောင်လို့ခုနလိုမျိုး points တွေကိုချက်ကတူပြီးတော့ထည့်ထားတာတော့ဟုတ်တယ်ဒါပေမဲ့လည်းပဲဒီချက် favorite part ဆိုတာရှိရလေဟုတ်လားဘယ်လိုပဲမဆိုဘလောက်ပဲ bias မပါဘူးပြောဒီချက်ဟာမှာတော့ bias ကတော့တွေ့မှာပဲဘာလို့လဲဆိုဒီချက်က cover up ကဘယ်ဘက်ကိုနည်းနည်းသွားမလဲဆိုရင် main ဘက်ကိုနည်းနည်း cover up ဖြစ်နေမှာပဲ you know အဲ့တခါကျရင် cherry readers တွေအနေနဲ့ပေါ့နော် readers တွေအနေနဲ့တချို့ argumentative တွေကိုဖတ်တဲ့အခါမျိုးမှာ cherry ကဒီစာရေးသူရဲ့ intentions or စာရေးသူရဲ့ background ကို cherry ကသိဖို့လိုအပ်တယ်နော်အဲ့တော့မှတိုင်ကျတို့ဖတ်နေတဲ့စာက bias ပါလားမပါလားနည်းနည်းသိမှာကွာဥပမာ teacher Mary ရေးထားတဲ့ argumentative ကိုခုနပြောဘောလုံးဘက်အကြောင်းဖတ်နေ teacher Mary ကဘယ် fan လဲဘယ်သူရဲ့ fan လဲဘယ် fan လဲဆိုတာသိဖို့လိုတယ်လေဟုတ်လားအဲ့တော့သိတော့မှယူလို့ဒါက bias ပါလားမပါလားယူလို့သိဖို့လိုတယ် but anyway ဒါကကြတော့ဖတ်တဲ့သူအနေရာကနေကျတို့သုံးသပ်တာရေးတဲ့သူအနေနဲ့မှာလေထိုနည်း၎င်းပဲ we have to notice that not the fact there is at least some attempt to present the opposite view in the test may blah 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 ပေါ့အဓိကတော့ဘာလဲဆိုကျတို့ဒီနေရာမှာအဓိက highlight လုပ်ချင်တာက points တွေကိုတူတူတတာဖော်ပြရတယ်ဘာကြောင့်လဲဆိုကျတို့ bias မပါစေချင်လို့နော်အဲ့တော့ဒီမှာသူပြောချင်တဲ့ဟာကတကယ်တမ်းကျတော့မတဲကွယ်အဲ့တော့ဒီချက်ဒီဟာကိုမယူဘူးဒီဟာကိုယူတော့ဒါသမီးတို့ပို့ပြီးမှပို့ရှုပ်စေရကွာရေးတဲ့အခါမှာ argumentative ကိုရေးတဲ့အခါမှာနည်းနည်းလေးပို့ရှုပ်စေရသူရှင်းပြထားပြီးရဲ့ဟာအဲ့တော့ဒီချက်နည်းနည်းအရန်လွယ်တဲ့အချက်လေးနဲ့ပဲချက်တို့သွားကြည့်အောင်နော်ဒီချက်နည်းနည်းလေးချက် GPT အားကိုပြီးတော့နဲ့ရှာပေးထားတယ်နော် so I'm gonna share you that one so we can Google it or only just 3 of you yeah ဟာဘယ်ရောက်သွားလဲဟိုမိုင်းနှစ်ယောက်က
Okay anyway ကဲအဲ့တော့ teacher ဒီမှာနည်းနည်းလေးရှာပေးထားတယ်ပေါ့နော်အဲ့တော့ teacher တို့ကအဓိကဥမာ argumentative writing ကိုရေးပြီပေါ့လေနော် argumentative writing ကိုရေးပြီဆိုသမီးတို့ကိုဥမာပေါ့question မှာပါမယ်နောက် question မှာပါမယ်ဥမာ cell phone သုံးခြင်းရဲ့ကောင်းခြင်းဆိုခြင်းပေါ့ or ဒါမှမဟုတ်ရှင်တစ်ခုခုရဲ့ကောင်းခြင်းဆိုခြင်းပေါ့လေအဲ့တော့သမီးတို့ကတေချာတဲ့တစ်ခုက stand လုပ်ရတော့မယ်ဘယ်ဘက်ကို cited လုပ်မှာလဲဥမာထားပါ Google သုံးခြင်းကောင်းခြင်းဆိုခြင်းပေါ့နော်အခုကျွန်တော် Google အကြောင်းပြောတာဆိုတော့နော် Google ကိုသုံးတဲ့အခါမှာဖြစ်တဲ့ problem ရှိမယ် Google ကိုသုံးတဲ့အခါမှာရလာမယ်benefits တွေရှိမယ်ပေါ့ဆိုပါစို့เนาะအဲ့တော့အပေါ်မှာ title ပေးထားမဲ့ question မှာကကောင်းခြင်းဆိုခြင်းပေါ့ pros and cons ပေါ့အဲ့ဒီနေရာမှာသမီးကအဲ့ဒီသူပေးထားမဲ့ statement ကိုဖတ်လိုက်တယ်ဖတ်ပြီးရတဲ့အခါမှာကိုကအဲ့ဆို agree ဖြစ်တာလား or disagree ဖြစ်တာလားနော်အဲ့ခါမှာကိုယ့်ရဲ့ argument ကိုရေးရတော့မယ် okay အဲ့ခါမှာရေးရတဲ့ခါမှာ teacher တို့ကနံပါတ်1အနေနဲ့ဒီမှာ points အနေနဲ့လုပ်ရမှာပါလဲဆိုရင် you guys have to persuade the audience เนาะ teacher တို့ကဖတ်တဲ့ readers လာတော့မယ်ဥပမာဆိုပါစို့ teacher ကသမီးတို့ရဲ့ paper ကိုစစ်မှာဆိုရင် yeah of course you have to persuade me ဟုတ်တယ်မလားသမီးတို့ရေးထားတဲ့ facts တွေကို teacher ကလက်ခံနိုင်အောင်ကြိုးစားရတော့မယ် so it's kind of like persuasive writing လို့လည်းပြောလို့ရတယ်ဒါပေမဲ့ဒီမှာပါတဲ့ persuasive writing ကတော့ကျွန်တော်တို့ GED မှာပါတဲ့ persuasive writing နဲ့တော့မတူဘူးပေါ့ GED မှာကျတော့အခြားသူတွေ stated လုပ်ပေးထားတယ် topic နှစ်ခုဖတ်ရတာသမီးတို့ကြားလို့မဟုတ်ဘူးခေါင်းစဉ်ပဲပေးထားမှာဒါကောင်းတယ်ဆိုရဲပေါ့ statement တစ်ခုပေးထားမယ်အဲ့ statement ကိုက agree ဖြစ်သလား or disagree ဖြစ်သလားကိုကရေးပေးရုံနဲ့ကို idea နဲ့ကို I mean နော်ဆောင်းပါးမှာပါခဲ့ရင်ပြောရနော်ပါမယ်လို့ I definitely မပြောဘူးနော်အကယ်လို့များပါခဲ့ရင်ပေါ့လေ yeah of course အဲ့တော့ teacher ကဘာလုပ်ရမလဲဆိုရင် you guys need to find out နော် clearly define your thesis statement ဆိုတော့သမီးတို့ကဥမာကိုက agree ဖြစ်တယ်လို့ထင်ရင် agree ဘက်ကိုသွားနော်disagree ဘက်ကို agree လို့ disagree လို့လည်းနှစ်ခုလုံးကတော့အဆင်ပြေထင်ပါတယ်တော့လာမလို့နဲ့တေချာပေါက်တစ်ခုပဲရွေးရမှာ debate လို့ပဲ one sided ပဲဖြစ်ရမှာ okay အဲ့တော့ begin with the concise and the clear thesis statement that present your main argument or position on the topic this statement should be specific and debatable okay အဲ့တော့ကိုဘယ်ဘက်ကိုသွားမှာလဲဆိုတော့ sided ကိုတေချာရွေးပေးရမယ် this is the first step you have to do now and then second one you need to organize your arguments okay so you have already chose one side right after that you need to structure your argument logically no you just need to note it down which point you are going to edit in your writing now you have to use a clear and coherent outline a common structure includes an introduction body and the conclusion for example now you are going to talk about Google so you need to think of the topic sentence which relating to the Google. For example, you are going to talk about the good points of the Google. So you just need to highlight about the good points of the Google. You need to start it with the positive point of the Google. It must be in your topic sentence. Okay, got it? Yeah, so this is the first point. In the introduction, provide background information, context, your thesis statement. Introduction part မှာအရေးကြီးတာပါလဲဆိုရင်ကိုကပထမဆုံး sentence ပေါ် topic sentence လာမယ်အဲ့ topic sentence မှာသမီးတို့ကဘာကို mention ပေးရမလဲဆိုရင် topic sentence မှာကိုကဒီ Google ဆို Google နဲ့ relate ဖြစ်တဲ့တကြောင်းရေးပေးရမယ် Google က nowadays မှာအသုံးများတယ် blah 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 something like that เนาะအဲ့လိုမျိုးတကြောင်းရေးမယ် and then second line မှာလူတွေကတော့ဒီ Google နဲ့ပတ်သက်လို့ argue ဖြစ်နေတယ်ပေါ့လူတွေကတော့တချို့လည်းကောင်းတယ်ပြောတယ်တချို့ကလည်းဆိုးတယ်ပြောတယ်ပေါ့အဲ့ဒါနဲ့ဒါ stated လုပ်မယ်ဒုတိယ line မှာတတိယ point မှာဆိုရင်တော့ဒါပေမဲ့လူတွေကလက်မခံတော့ညာလဲပဲ but I stand with ပေါ့ကိုကတောင်းဝင်လေ I like to choose the I think ပေါ့တောင်းဝင်လေ I think ပေါ့အဲ့တော့ကိုအနေနဲ့ကြတော့ Google တောင်းတာကောင်းပါလေပေါ့ဒါကိုရဲ့ cited ကိုပေးတိတာအဲ့တော့ကျွန်တော် first introduction paragraph မှာတော့ကျွန်တော်က in topic sentence ပါရမယ် the first point က topic sentence ပါရမယ် the secondly ကတော့ဒီချက်ခုနပြောသလိုပဲNow secondly မှာတော့တချို့ခုနပြောသူပဲလူတွေကဒါနဲ့ပတ်သက်လို့ argue လုပ်တယ်ပေါ့ pros and cons တွေ mention လုပ်တယ်ပေါ့ and third point မှာတော့ကိုယ့်ရဲ့ stand point ပေါ့ကိုကဘယ်ဘက်မှာ stand လုပ်တာလဲဒီ statement ကို agree ဖြစ်ရင်ဖြစ်ကြအောင်မဖြစ်ရင်မဖြစ်ကြအောင်ဒါမှမဟုတ်ကိုက Google 3000ကြိုက်တဲ့လူဖြစ်ကြအောင် something like that အဲ့လိုမျိုးလေးနဲ့ညီကုန်းချုပ်ပေးရမယ် it's all in the introduction part got it okay and then in your body paragraph you guys need to note down what kinds of evidence you are going to use. What kinds of point you are going to use for each part. Now each part. Each paragraph မှာကိုက Google သုံးတာကောင်းတယ်ဆိုရင်ဘယ်ချက်တွေနဲ့သုံးပြီးကောင်းတယ်ပြောမှာလဲ
maybe statistically တုံးသိရင်တုံးရမယ်ဥမာကဘာမှာလူကြီးဘယ်လောက်ကတော့ Google မတုံးတဲ့လူမရှိဘယ်လောက်ကတော့ Google တုံးတယ်ဘယ်လောက်ကတော့ Google မတုံးဘူးအဲ့တော့ overall ပြန်ခြုံကြည့်မယ်ဆိုရင် Google ကိုတုံးတယ် statistically ယူတို့ရဲ့တုံးထားတဲ့ evidence တွေအားလုံးက factual ဖြစ်ရမယ် it's not all about the opinion it's not all about your idea you have to provide with the evidence you got it what I mean you need to provide with the Yes. evidence เนาะအဲ့တော့ကိုကမှ statistically ဆိုရင်လည်းခုနပြောတဲ့ data တွေတောင်းပြီးပြောတာမျိုးလားเนาะအခုခေတ်လူငယ်တွေကဘယ်လောက်ရာစုဘယ်နဲ့ပုံကဘယ်လောက် percent ကတော့ဘယ်လိုတောင်းပါတယ် something like that ပေါ့ပြီးရင်အမလေးအမကြီးအားရပါရအမလေးကျုပ်ကိုအားပေးနေဝင်ပါเนาะ she is in the theater เนาะအမေ तू ကကျုပ်ကရှေ့ကကပြန် तू နောက်ကထိုင်ကြည့်လိုက်ရီလိုက်စားလိုက်လုပ်နေတာ okay အဲ့တော့ခြေတို့က first paragraph တစ်ခုချင်းစီမှာကိုထည့်ခြင်းနဲ့ evidence တွေခြေတို့ထည့်ပေးရမှာပေါ့statistically တုံးလို့ရတယ်ပြီးတချို့ expert တွေတုံးထားတဲ့ဟာတွေရှိရကွာအခိုင်အမာပြောထားတဲ့ researcher လား scientist လား or ဒါမှမဟုတ် educational expert တွေအခုနခြေတို့ဖတ်တဲ့ဟာတွေမှာဆိုပါတယ်လေ educational expert တွေကပြောထားတဲ့ဟာတွေရှိမယ်ကွာအဲ့ဒီဟာတွေကိုတမီးတို့ကအစလုပ်လိုက်တယ်ဆိုရင်เนาะအဲ့လိုဟာတွေတမီးတို့ထပ်ထည့်မယ်ဆိုလို့ရှိရင်เนาะတမီးတို့ရဲ့ဒီ evidence တွေကပိုခိုင်မာတာပေါ့เนาะအဲ့တော့ပြောချင်တာကခြေတို့က paragraph writing ရေးတဲ့အခါမှာ body part မှာ2ပိုင်းထည့်မှာလား3ပိုင်းထည့်မှာလား mostly ကတော့3ပိုင်းထည့်ကြတယ်အဲ့3ပိုင်းမှာတစ် point ချင်းစီကိုရှင်းပေးရတာဟုတ်တယ်အဲ့ကောင်းချင်းတွေပေါ့ကောင်းမဲ့3ချက်ကိုရေးမယ်ဆိုရင်အဲ့ဒါတွေတမျိုး data အနေနဲ့သုံးလို့ရတယ်ပြီးတော့နောက် logic ဖြစ်လားပေါ့လူတွေပြောတဲ့အကြောင်းအရာတွေက logic ဖြစ်လား logic မဖြစ်ဘူးလားကိုယ့်အနေနဲ့ဒါတွေကိုတမျိုးထည့်ပေးရမယ်No, and then you also need to use the transitional words တွေဒီချက်သင်ထားတဲ့ဟာတွေအဲ့ဒါ argumentative မှာသုံးတယ်လို့ချက်ပြောပြီးသားသင်ထားပြီးသားเนาะကိုက additional information ဆိုရင် added information ထည့်မယ် or ဒါမှမဟုတ်လို့ရှိရင်ဒီချက်ခုနပြောသလိုပဲเนาะဒီတစ်ခုနဲ့တစ်ခု link ဖြစ်ဖို့အတွက် construct ဆို contract တော့သုံးရမယ်added ဆိုရင် furthermore လို့ more ဘာလို့လဲသုံးဆက်မယ်ပေါ့လေ something like that เนาะအဲ့တော့ transitional words တွေကိုသုံးပြီးတော့ line by line or paragraph by paragraph ကို link လုပ်သွားရမယ်evidence 3 point သုံးမယ်ဆိုရင် first second third နဲ့သုံးလို့ရတယ်3 point မှာဒီချက်ပြောဘူးလေဟုတ်တယ်မလားရှင်းလားနော် and then you need to support your argument with the evidence ဒါအခုဒီချက်ရှင်းတဲ့ဟာပေါ့နောက်တစ်ခုချင်းစီမှာကိုက positive strong and relevant evidence to support each of your claims or points နော် evidence can conclude အခုနချက်ပြောတဲ့ statistic တွေပါရမယ်research findings တွေပါရမယ် example တွေပါမယ် anecdotes anecdotes ဆိုတာကတချို့ခုနကဘယ်လိုပြောရမလဲဒီချက်ရှင်းပြီးထင်တယ်เนาะဒီချက်ညင်ညွယ်လည်းပြောထားပြီးမှတင်တယ်အဲ့ဒါနဲ့မှတ်မိသေးလားတော့မသိဘူးမှတ်မိသေးလားမှတ်မိသေးလားဒီလိုမသိတော့ညီမတို့ဆိုဘယ်လိုပြောရမလဲဟိုကတော့တချို့rhetorical device လို့လည်းတောင်းလို့ရတယ်เนาะဖြစ်ရက်လေးတွေတချို့ဖြစ်ရက်လေးတွေပေါ့ဖြစ်ရက်လေးအနေနဲ့ထည့်ပေးရအဲ့ဒါဥမာဆိုပါစို့ဘယ်လိုမျိုးဖြစ်မလဲဆိုတော့ past history လို့ပြော history ပေါ့ history အကြောင်းအရာမျိုးတွေဒါမှမဟုတ် experience ကိုထည့်ပြောတာမျိုးကိုတကယ်မျက်မြင်ကိုတွေ့ပါအဲ့နေရာကိုသွားခဲ့ပြီးတော့ကိုမြင်ခဲ့ဘူးတဲ့ experience ကို experience ပုံစံမျိုးနဲ့ထည့်ပေးရမျိုးကိုပြောတာမျိုးပေါ့နော်ပြီးနောက်ပြီးတော့ခုနချက်ပြောတဲ့ expert တွေရဲ့ opinions တွေ maybe အဲ့ဒါရဲ့ researchers တွေရဲ့ claims တွေလည်းဖြစ်နိုင်တယ်educational expert တွေရဲ့ claim တွေဖြစ်နိုင်တယ် psychologist တွေဖြစ်နိုင်တယ် something like that ပေါ့နော်အဲ့ဟာတွေတမီးတို့က insert လုပ်ပေးရဆိုရင်တမီးတို့ရဲ့ဟာကပိုပြီးမှခိုင်မာမှာပေါ့ reliable ဖြစ်တာပေါ့လေဒီမှာနော် up to date ဖြစ်မယ် critic ဖြစ်မယ် reliable ဖြစ်မယ်အဲ့လိုမျိုး evidence တွေနဲ့တောင်းရင်ရိုးဟာပိုပြီးမှ strong ဖြစ်မယ်are you guys listening to me Yes. This is the things that I really like to highlight เนาะကျန်တဲ့ဟာတွေကတော့ဒီနေရာမှာဆိုရင် logic reason ဖြစ်ကြောင်းပြောလို့ရတယ်เนาะတစ်ခုနဲ့တစ်ခုက logic ဖြစ်လားเนาะ flawless ဖြစ်ရမယ်เนาะအပြစ်နာဆောင်ရှိရအောင်အကုန်လုံးကတစ်ခုနဲ့တစ်ခုဘယ်လိုဖြစ်နေရမလဲ link တစ်ခုနဲ့တစ်ခုချိန်နေရမယ်ကိုပြောတဲ့ဟာတွေက logic way နဲ့ဖြစ်နေရမယ်နော်အဲ့ဒါမျိုးလေးတွေကိုဒီမှာပြောပေးထားတာပြီးတော့နောက်ပြီးချေတို့ဒီမှာတော့ highlight လုပ်ပေးတာက persuasive language တို့အခုနကပြော metaphor သုံးလို့ရတယ် simile သုံးလို့ရတယ်ဒါကိုပိုင်နိုင်ရင်ပြောပါတယ် triple structure သုံးလို့ရတယ်ဟုတ်လားချေတို့သင်ထားပေးရဲ့ဟာလေး apply လုပ်လို့ရတယ်ပေါ့နော်အဲ့ဒါကိုရေးရဲ့အခါမှာ okay ပြီးရင်နောက်တစ်ခါကျတော့အမြဲတမ်းအတွက် formal သုံးရမယ်အဲ့တော့ဒီချက်ခုနကပြောတဲ့ slang တွေသုံးလို့မရပါဘူးနော် slang တွေသုံးလို့မရပါဘူးဒီနားမှာနောက်တစ်ခုရှိသေးတယ် anecdotes လို့ပြောတဲ့ဒီညမှာ personal one ကလေကျတို့တကယ် expert တွေတကယ်တော့ထားပါတော့ Obama လိုမျိုးကသူ့ရဲ့ speech မှာ
သူတုံးသွားတဲ့ဟာသူကိုယ်တိုင်သွားတယ်ဆိုရင်ဒါကချေတော့ expert တယောက်ရဲ့ experience တွေကိုထည့်ပြောရရတယ်ဒါပေမဲ့ကိုယ့်ရဲ့ experience လောက်ကိုသွားပြီးတော့ထည့်ပြီးပြောတာမျိုးတော့ကိုယ်ဘယ်သူမှအသိမှမပြုဘူးเนาะအဲ့ဒါလေးလည်းရှိသေးတယ်เนาะပြီးရင်နောက်ပြီးတော့ formal ဖြစ်ရမယ် professional tone ဖြစ်ရမယ် formal ဖြစ်ရမယ်ဆိုချေခုနတင်ပြီးတဲ့အတိုင်းပဲเนาะချေတို့ခုန slang သုံးလို့မရအောင် phrasal verb တွေသုံးလို့မရအောင်ပြီးရင် contract တွေသုံးလို့မရအောင် like do not ဆိုရင် don't လို့ပါလို့ရှိရမရအောင်ပေါ့ဒါတွေတစ်ချက်သတိထားရမယ် and then နောက်ဆုံးမှပြီးရင်တော့ revise ပြန်လုပ်ရမယ်အားလုံးပြန်ပြီးတော့ကိုက coherence ဖြစ်လား clear ဖြစ်လား grammar spelling ဘာညာပြကွာအကုန်ပြန်ဆက်မယ်နော် and then နောက်ဆုံးမှတော့ကိုကကိုယ့်ရဲ့ audience ကိုလည်းသိရမယ်နော်ဒါတော့ထားပါကြအဲ့တော့တမျိုးနဲ့အရင်ကမဆိုင်ပါဘူးပြောရင်ပို့ရှုပ်သွားမယ်နောက်ဆုံးမှအရေးကြီးဆုံးရှိရတာပါလဲဆိုရင် conclude strongly ကိုက one sided လောက်တိုင်းတချို့ကလေးရှိရရောတုတ်သိလားဟိုလိုဒီလိုလေးသိလားနောက်ဆုံးကြရင်ကွာပထမတော့အလဲထဲမှာ share plan နေနဲ့ရေးလိုက်နောက်ဆုံးလဲကြာ conclusion ကဘာရေးလဲဆိုရင်ဒီလိုမျိုးတော့ပြောကြပါတယ်ဒီဘယ်လိုပြောရမလဲကိုရေးထားတဲ့နောက်ဆုံး conclude ကကိုဘယ် site ကိုတွားလဲဆိုတာ clear မဖြစ်ဘူးသိလားဟိုလိုဒီလိုကနှစ်ခွနေပြီးတော့ရေးလိုက်တဲ့ကိုယ့်ရဲ့စာကြောင်းကဟိုဘက်မရောက်ဒီဘက်မရောက်နှစ်ခွရေးလိုက်တဲ့ရေးမိတဲ့ဟာမျိုးတွေရှိတယ်အလဲထဲမှာတေချာထည့်လိုက်နောက်ဆုံးလေးရောက်လေရောက်ဟိုသွားကျင်တာလားဒီသွားကျင်တာလားမသိခွဲဘူးအဲ့လိုလည်းရှိတတ်တယ်။ညီကုန်းတော့ချုပ်လိုက်တာပဲချုပ်တဲ့ဟာပဲရောက်သွားမှမသိရ။နောက်အဲ့မှာတိုင်ပတ်သွားဂွမ်းသွားပေါ့နော်။အဲ့လိုမျိုးလည်းရှိတယ်။အဲ့တော့ချေတော့ conclude လုပ်တဲ့အခါမှာအပေါ်မှာရေးထားတဲ့ points 3ချက်လုံးကိုအောက်ဆုံးမှာပြန်ပေါင်ထည့်ပေးရမယ်။ဆိုတော့အဲ့ဒါကိုဒီချက်ပြောမယ်အဲ့ရဲ့ information ဗာလဲ example sample သိကြရတော့နည်းနည်းလေး argumentative writing ကို sample ကိုယူရိုဟိုမှာ Google မှာ glue လုပ်လိုက်ထုံးစံအတိုင်းပဲ။နားလည်းပြန်ကြည့်လိုက်ပြီးတော့ဒီချက်ပြောတဲ့ points လေးတွေနဲ့ပြန်ပြီးတော့ compare လုပ်ကြည့်လိုက် okay အဲ့ဆိုတော့ argumentative writing ကိုဒီလောက်ဆိုတော့ရမယ်တူတယ်သူကရှင်းတဲ့ဟာဆိုတမျိုးနည်းနည်းရှုပ်လိုက်တယ်သူက blog ပုံစံနဲ့ရေးရဆိုတော့ ချက်အဲ့ file လေးပို့ပေးပါလား ဘောပါ ပို့ပေးလိုက်ရလား ပို့ပေးပါလေပို့ပေးမယ်လေဒီကပို့ဖို့ပဲထည့်တာက okay အဲ့ဆိုဒီလောက်ဆိုရင်တော့ရမယ်ထင်တယ်နော် so any question no question no okay so can I give you a homework about Google yes yeah so တော့နည်းနည်း try ကြည့်ပေါ့လေเนาะ200လောက်တော့သုံးရမယ်တင်တယ်ဘာလို့ဆိုတော့ points က3ချက်တောင်ပါမှာဆိုတော့200 to 250ပေါ့လေ150တော့မဖြစ်နိုင်ဒီမှာအဲ့တော့ကိုယ့်အကူ evidence ရှာပြီးတော့ဒီ Google နဲ့ပတ်သက်တဲ့ဟာဒီချက် statement ပေးပေးမယ်ရှာပြီးတော့ Google နဲ့ပတ်သက်တဲ့ statement ပို့ပေးပဲ group ထဲကိုအဲ့ဒါကိုကြည့်ပြီးတော့ဒီချက်ကိုဘယ်ဘက်ကိုဒီ sentence statement ကိုကိုက agree ဖြစ်လား disagree ဖြစ်လားကျလို့သုံးသပ်ပေးရမှာပေါ့ရေးကြည့်ပေါ့လေเนาะရေးကြည့်ပြီးသွားရင်ချက် comments ပြန်ပေးပေးမယ် writing ကို okay so any questions so far no question အဲ့တော့အဲ့ statement ကဒီချက် group ထဲပို့ပေးလိုက်မှာ group ထဲပို့ပေးမယ်ဒီ channel နဲ့တော့ရှာလိုက်နည်းနည်းမရှာရဆိုတော့ရှာအောင်မယ်ရှာပြီးတော့မှအဲ့ topic ကိုဒီ channel ဟိုဟာလေးထည့်ပေးလိုက်မယ်အခွဲထည့်ပေးလိုက်မယ်အဲ့ဒါကိုတမျိုးကြည့်ပြီးတော့ချက်ကိုရေးပေးရမှာဟုတ်တယ်ဘယ်တော့လောက်နောက်ဆုံး deadline ယူမလဲhello any တောက်ကြနေနောက်ဆုံးကြတာ okay တောက်ကြဘယ်အချိန်လောက်လဲ night လား 9 am sorry 9 pm တောက်ကြည6နာရီ okay yeah I'm gonna give you 9เนาะမြန်မာအချိန်9နာရီနောက်ဆုံးထားပေးမယ်ရှယ်ကိုအဲ့နောက်ဆုံးထားပို့ပေးပါဟောဒီရှယ်yeah this one okay so I think we should stop here today now so this one are a little bit confused teacher ဒီတဲ့ဟာတိတ်မသုံးကြလို့လေဟိုကကျနည်းနည်းပိုပြီးမှ easy ဖြစ်မယ်ထင်တယ်ဒီကောင်တော့သူအဓိက highlight လုပ်တာကျတော့ bias မပါဘူးလို့เนาะနောက်ပြီးဘယ်လိုပုံစံမျိုးနဲ့ဒီစာပိုက် 7b ကိုရေးထားရဆိုတော့သူကအဓိက highlight လုပ်ထားတာဒါပေမဲ့ကျတော့ now we are not going to write a block လေ no more block ဟုတ်တယ်မလားပထမတစ်ခေါက်ရေးထားပြီဆိုတော့ဒီတစ်ခေါက်ကိုကျတော့ block မလုပ်တော့ဘူးဆိုတော့ writing ပုံစံမျိုးလေးရေးကြည့်ရအောင်ပေါ့Okay, so I think we should stop here now.
So we will meet again on coming Wednesday, no? Okay, see you guys. Ta-da. Bye bye. Bye.